ကရေတထောင်သုံးရာခုနှစ်ဆယ်နှစ်ကိုကုသဘောင်လာပြီဆိုသုံးရက်လေးရက်သုံးလာနှစ်ထောင်နှစ်တစ်ဆယ်ရှစ်တနင်္ဂနွေနေ့စင်ကူနိုင်ငံမဟုတ်ဝိပဿနာတရားစင်နဲ့လုံငန်းစင်ပြောင်းပွားရေးပြပွားဖွယ်ဖွယ်တိဆာပါရမီဓမ္မရိတ်တာမှာကြီးမှုကျင့်ပါနေချဖြစ်တဲ့ 380 ချိန်မြောက်တနေ့တာဝိပဿနာအလုပ်ဝေးတရားစခန်း၃နာရီ45ချိန်၌ဟောကြားမယ်ဖြစ်သောယဟန္တာကိုရာဂါထာကိုဘုဆိုတဲ့တရားအချက်ကုရနာကရမြို့အဝန်တီတိုင်း ဘဝတ္တတောင်မှာတရင်သုံးတော်မူတဲ့သောနာကုတိကဏမထေရဟန္တိခာတဝါမြတ်တာရှိသည်ထိုရှင်မြတ်သည်မေတ္တာကာလီတထေကတော်ကြီးချင်းမှတဲ့ ကမ္မကတာပြုပြီးတော့ဆောင်ရွက်ပြီးတဲ့တရားပွဲကိုရှင်းမြနေတယ်တဲ့တရားပွဲမှာမေတ္တာကြီးကမိသားစုမိမိရဲ့အိမ်ကအလုပ်သမားတွေနဲ့အတူတကွတခြားလားတရားနာနေကြတာလားတခိုးကလည်းဘယ်နေရာတော့တခိုးကြီးကတော့ဒီမှာစနေနာနေတယ် စနေနာနေတော့ဒကမာကြီးဒေါကာလီကလည်းပဲသူတော်ကောင်းတို့ပြည်စည်းဥစ္စာနဲ့တရားကနှစ်ခုရှင်လာတဲ့အခါမဲတဲ့အဲ့ဒီဒကမာကြီးကပြည်စည်းဖက်ကိုလိုက်တာလားတရားဖက်လိုက်တာလား သူသားတော်မထေဟောတဲ့တရားကိုတည်တည်ရှာရှာအာယုံဆိုင်ပြီးတော့နာကြတယ်တရားကိုလည်းကြီးညိုတယ်သားကိုလည်းကြီးညိုတယ်ဘုရားတရားတန်ခါယရဏမြတ်သုံးပါးနဲ့ပတ်သက်လို့မတုံမလောက်ကြီးညိုနေတဲ့သောတာပန်ဥပဒကမကြီးတရားကိုယူတည်နဲ့နာကြတယ် နာကြနေတဲ့အခါမှာခုနကပစ္စည်းဥစ္စာတွေကိုရွှေတိုက်ကိုဖောက်ပြီးတော့ယူနေပြီရတနာတိုက်ကိုဖောက်ပြီးတော့ယူနေပြီနောက်ဝေထောမှလာမပြောနဲ့ယူခြင်းသာယူပါစေတဲခြင်းသာတဲပါစေတရားအာယုံပြက်အောင်မလုံနဲ့လုံးဝတလိုက်တယ်နော်အဲဒါလို့နောက်တစ်ချိန်တရားအာယုံပြက်အောင်လာနှောင့်ချက်ရင် အပြစ်ပြခံရလိမ့်မယ်ဆိုတဲ့အခါကျတော့ဒီလောက်လောကသူလောကသားတွေမြန်နိုးတန်ဖိုးထားနေတဲ့ယရနာရှင်ငွေတွေကိုယူနေတာကိုခရုမစိုက်ပဲနဲ့တဲ့တရားကိုဒီလောက်အလေးထားတဲ့သူတော်ကောင်းရဲ့ဖြစ်စီဥစ္စာယရနာကိုယူရင်ငါတို့အကုန်လုံး အစိတ်စားသလိုဒုက္ခရောက်မယ်သူ့ကိုမကတော့ရင်တော့ငါတို့ခေါင်း9စိတ်မိုးချိုးပြစ်လို့ဟုတ်လားတေဝဲဝင်ရဝဲတာရှိတယ်ခေါင်း9စိတ်ကွဲလို့တေဝဲဝင်ရဝဲတာရှိတယ်အဲကြောင့်မလို့အလွန်ကြောက်လန့်ပြီးတော့တရားဝဲပြီးတဲ့အခါသူတော်ကောင်းတို့ ထိုယဟံမေတော်ကြီးကာလီတတိကတော်မကြီးကိုတခိုးကိုရာကတောင်းပန်ပြီးကတော်ချတယ်တခိုးကိုရာပါလေအဲ့ဒါဘာရဲ့တကူဆရာရဲ့တကူဒါကြောင့်သူတော်ကောင်းတို့တရားကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်တရားကိန်းတဲ့ပုဂ္ဂိုလ်တရားကပြန်စောင့်ရှောက်တယ်အသက်ကြီးလာလေတရားကို
ဆောင်းလျှောက်နေတဲ့ဆောင်းလျှောက်တရားကိုဆောင်းလျှောက်ရင်သူတော်ကောင်းတို့ကိုတရားကပြန်ဆောင်းလျှောက်နိုင်မယ်။မြည်ကိုကျပဲဆောင်းလျှောက်နေရင်တော့ဟမ်နောက်ကမြည်ကအာမနာတမိကအာမနာတမက်ကအာမနာနောက်ဆိုရင်ဒုက္ခရောက်တတ်တယ်။ဟုတ်လဲဟုတ်ရဲ့လား။တရားကိုလေးစားရင်တရားကဆောင်းလျှောက်လာနိုင်မယ်။တရားဆောင်းလျှောက်တဲ့အတွက်တရားအထုတ်တဲ့မေတော်ကြီးကိုအသားကလည်းချီးညိုတယ်၊တမိကလည်းချီးညိုတယ်၊မိကလည်းချီးညိုတယ်။အကောင်းလုံးချီးညိုလာလိမ့်မယ်။အတက်ကြီးလည်းနေရာတိုင်းလိုက်ပြီးတော့စကားများလို့မဖြစ်ဘူးနော်။စကားကိုလိုအပ်မှပြောပြီးတော့တရားကိုပဲအလေးမှုအထုတ်နေလို့ရှိရင်တရားကစောင့်ရှောက်လိမ့်မယ်။ဘာကစောင့်ရှောက်မလဲ။ဒါသဘာဝပဲရှိစမ်းတကယ်လို့များဒီပစ္စည်းမဲ့ပြီးအိမ်ပြန်လာရင်လမ်းမှာတင်းမယ်ဟုတ်လားခန္ဓာကိုယ်နှစ်ပိုင်းသုံးပိုင်းဖြတ်ပြစ်မယ်တဲ့အခုတော့တရားကကာကွယ်လိုက်တာတရားကစောင့်ရှောက်လိုက်တာအတက်ဘေးအန္တရာယ်လည်းလွတ်ကင်းပစ္စည်းဥစ္စာယရဏလည်းအကောင်းလုံးငကိုအတိုင်းပြန်ရဒါဖြစ်ရင်တခိုးကြီးဩက္ကဋ္ဌတခိုးကြီးကဥဆောင်ပြီးတော့သူတို့ကိုခွင်းလွတ်ပါလို့တခြားလားဝိုင်းပြီးတော့တောင်းပန်ကြတော့ကြတာလားကြတော့ကြတော့အဲ့ဒါဘာဖြစ်တာလဲဆိုတော့အကျိုးကြောင့်ရှင်းပြတဲ့အခါခွင်းလွတ်ပါတယ်တဲ့သူတော်ကောင်းမကြီးကခွင်းလွတ်တယ်ဒါဖြစ်ရင်တဲ့ခွင်းလွတ်ရုံမဟုတ်သေးဘူးတဲ့ကျွန်တော်တို့ကိုဖုံးကြည့်ဝတ်ပေးပါတဲ့ကဲဘာဝတ်ခိုင်းအဲဖုံးကြီးပါဝက်သွားကြအားလုံးဘလောက်လဲအဲသုတ္တထာမှာဖုံးကြီးဝတ်ပေးဖို့ရှောက်ပေးပါဆိုတော့ယဟန်တော်900တခိုးဘဝကလာတဲ့ယဟန်တော်900ဓမ္မဘဝကလာတဲ့ယဟန်တော်900ဖြစ်သွားပြီသူတော်ကောင်းတို့အဲ့တော့သောနာကုဋ္ဌိကဏ္ဍဆိုတဲ့သုတ္တမထေမှာသုတ္တဥပဇင်မှာတပည့်ဘယ်နဲ့ရရသွားကိုရရသွားတော့သူကတရားတွေပါတယ်ပေးလို့တရားတွေပါတယ်အထုံနေတဲ့ခါကြတော့သူတော်ကောင်းတို့အဲပလင်းတလုံးမှာအစိတ်ထည့်ထားတဲ့ခါကြတော့ဘာပလင်းတော့စိတ်ပလင်းပလင်းကအဓိကလားထည့်ထားတာအဓိကလားထည့်ထားတာအဓိကအေးအဲ့တော့စီးထည့်လိုက်တော့အစိတ်ထည့်လိုက်တော့ပြားရည်ထက်လိုက်တော့အညစ်ကြီးထက်လိုက်တော့ဘာထက်တာအကောင်းဆုံးအဲတရားဟုတ်လားအကျိုးရှိတဲ့ဟုတ်လားအန္တရာယ်ကင်းတာအကျိုးရှိတာလေးထက်လိုက်တော့တန်ဖို့ရှိတယ်ပလင်းဖြစ်သွားနော်ဒီတိုင်းပဲတခိုးတွေငကူကတော့တခိုးသို့ဆိုလဲဒီတခိုးအပြုတ်မှုတွေတခိုးအလောက်ကိုင်းတယ်ဓမြအလောက်ကိုင်းတယ်လူရောက်မှအလောက်ကိုင်းတယ်အကုန်လုံးစွန့်လွတ်ပြီးတော့တွန်ချလိုက်ပြီးတော့သူတော်ကောင်းတရားတွေထဲ့ပြီးရဟန်းဝတ်ပြီးတရားကျင့်လိုက်တဲ့အခါသူတော်ကောင်းတွေဖြစ်သွားကြပြီဘာတွေဖြစ်သွားကြအဲ့ဒါတော်တော်အံ့ဩဖို့ကောင်းဒီအိန္ဒိယမှာက900ရှင်မာမောက္ကလံကိုတော်မြတ်ကြီးတတ်တုံကလည်းဓမြပဲနှစ်ယောက်900တယ်ဟုတ်လားအိန္ဒိယမှာထိုင်းကြောင်ဓမြတိုက်တဲ့900ဟုတ်လား900ပါတယ်ဓမြ900တဲ့အဲ့ဒီ900လေးထားတော်တော်များတာပဲထိုင်းကြောင်ဓမြတိုက်တာတော်တော်ဆိုးတယ်တတ်တော့မတတ်ဘူးခြိုင်းမွေးတရောဘာတရောအကုန်နှုတ်တာပဲတဲ့တခါတည်းအားလည်းဖုန်းကြီးတွေထိုင်းဖုန်းကြီးတွေဒုက္ခရောက်တော့ဟုတ်လားအဲ့ဒါနဲ့ရှိတာအကုန်ပေးလိုက်ရတာပေါ့နော်တော်တော်ဆိုးတဲ့ဓမြတယ်နော်အဲ့တော့သူတော်ကောင်းတို့အခုလည်းရှိတယ်အဲ့တော့900သူတို့အဖွဲလိုက်အုပ်စုလိုက်မိုက်နေကြတယ်ဥစ္စာအဲ့ဒီတော့အဲ့ဒီတခိုးဘဝလာတဲ့ယဟန်900တရားအထုတ်တော့ဘုရားရှင်ကိုရောမြတ်ကြီးကျွတ်တန်းဝင်မေပုဂ္ဂိုလ်တွေကိုမြတ်စွာဘုရားရဲ့ဒိဗ္ဗစက်ခုရွှေညံတော်ကွန်ရက်ကိုဖြန့်ကျဲပြီးတော့ကြည်တော်မူလိုက်တဲ့ခါသူတော်ကောင်းတို့မြတ်စွာဘုရားညံဝမှာထင်လာတယ်အ
အဲ့ဒီယဟန်900ကြွတန်းဝင်ဖို့အကြောင်းထင်လာပြီယဟန်ဘယ်နေရာတော့ဒါဖြစ်ရင်ဘုရားရှင်ကိုရောမြတ်ကြီးက900သောယဟန်ဒီတရားအားထုတ်နေတာကိုဘုရားရှင်ကိုရောမြတ်ကြီးကဇေတဝန်ကျောင်းတော်ကန္နာကုတီတိုက်တော်ကနေပြီးတော့ဗုဒ္ဓမြေလုံးတော်နဲ့မြင်တော်မူတဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးကတရားဟောပြီတဲ့ကာထာတပုတ်လျင်ယဟန်တို့တရားစီယဟန်တာဖြစ်ကြတယ်ခါထာတပုတ်ယင်ဟဲ့နံပါတ်1ခါထာသူတော်ကောင်းတို့ဟိုမှာရေးထားတာတွေ့လိမ့်မယ်မေတ္တာဝိဟာရိယောဘိက္ခုပတန်နောဗုဒ္ဓတာသနေအဓိကိစေပတန်တန်တံသင်္ခါရုပတမန်ဒုက္ခလက်ဆောင်ပြဟောလိုက်တယ်နော်လက်ဆောင်ပြရောင်ကြီးတော်6သွယ်ကိုစလိုက်မိနဲ့ထိုးပြီးတကယ်တော့ဘုရားကိုရောမြတ်ကြီးရဲ့ရုပ်ဘုံတော်ယူဘကရာကိုရှင်နာမှာထိုင်နေပြီတကယ်တော့ဘုရားကိုရောမြတ်ကြီးကနေမိတရုပ်တော်ကိုတကူတော်နဲ့ဖန်ဆင်းပြီးတော့အဲ့ဒီယဟန်တော်တို့ရဲ့ရှင်မှာရောင်ကြီးတော်6သွဲကွန်မြူပြီးတော့ဘုရားကိုရောမြတ်ကြီးကိုရောတိုင်းတရားရှိမြင်ပြီတကယ်တော့သူတို့ဖူးမြင်ပြီတရားနာနေကြပြီရိုးရိုးလားတရားအထုတ်နေတဲ့ကိုတော်တယ်လားမေတ္တာဝိဟာရိယောဘိက္ခုပတ္တနောဗုဒ္ဓတာသနေအဓိကိစေပတံတန္တံတင်္ခာရုပတမန်ဒုက္ခမေတ္တာဝိဟာရိမေတ္တာကမ္မထံတရားကိုကြိုးစားအထုတ်နေလေရှိတော်ဝါမေတ္တာကမ္မထံနဲ့နေတော်ယောဘိက္ခုအရှင်ယဟန်ဒီဗုဒ္ဓတာသနေဘုရားရှင်ကိုရောမြတ်ကြီးသာသနာတော်၌ပတန်တော်ကြီးညူပြီးတော့နေတဲ့ပုဂ္ဂိုလ်ဖြစ်ပါပေ၏တောထိုယံတော်အရှင်မြတ်ဒီသင်္ခါရုပတမံသင်္ခါရတရားတို့၏ကုံဆုံးချုပ်ငြိမ်းရာဖြစ်တော်ဒုက္ခရှမ်းသာလစွာသောတန်တန်ငြိမ်သက်လစွာသောပတန်နိဗ္ဗာန်ရှမ်းသာကိုအတိကေစေကောင်းစွာမတွေ့ရနိုင်ပါ၏ဘုရားဟောလိုက်နော်တို့ကောင်းတော့သစွာဘုရားမဟုတ်ဘူးလားဟောလားဒီမှာမေတ္တာဝိဟာရိမေတ္တာတရားဖြင့်နေလေးကြီးတော်ယောဘိက္ခုအရှင်မေတ္တာဇံဝင်စားနေတဲ့သူတော်ကောင်းပုဂ္ဂိုလ်ဒီဗုဒ္ဓသာသနေဘုရားရှင်ကိုရောမြတ်ကြီးသာသနာတော်၌ပတန်တော်တကယ်ဘုရားတရားနဲ့တရားတရားနဲ့ကြည်ညိုနေတဲ့ယုံကြည်နေတဲ့ပုဂ္ဂိုလ်ဖြစ်ပါပေ၏သောဘိက္ခုတို့ယဟန်ဒီသင်္ခါရုပတမံသင်္ခါရတရားတွေရှုပ်ဆုံးရာဖြစ်သောဒုက္ခရှမ်းသာလှစွာသောတန်တန်ငြိမ်သက်လှစွာသောပဒံနိဗ္ဗာန်ဆိုတဲ့ရှမ်းသာမြတ်တရားကိုအတိကေစေရလျာ၏လက်စွာဖြတ်ဟောလိုက်တယ်ဒီခါတာဟောပြီးတော့သူတခုဘဝလာတယ်ကိုတော့အပတ္တယရဟန္တာဖြစ်တဲ့အပဘယ်လောက်ဖြစ်တာသူတော်ကောင်းတို့ဘုန်းကြီးတို့တရားရလားမရဘူးနော်ဟိုကိုတော်တွေကဒစိုက်မှတ်မှတရားအထုတ်နေတာဘုံဘုံစဉ်းစားကြည့်တယ်သူကဒီကိုတော်တွေဟာအဲ့ဒီ900တဲ့ကဒီကိုတော်တွေဟာမေတ္တာကမ္မထံပွားများနေတဲ့ပုဂ္ဂိုလ်ဖြစ်နေမယ်နော်မေတ္တာကိုအားကြပြီးတော့မေတ္တာနဲ့မေတ္တာကမ္မထံကိုအဓိကထားပြီးပွားများနေတဲ့ပုဂ္ဂိုလ်ဖြစ်မယ်။အဲ့ဒီမေတ္တာကမ္မထံကိုပွားများနေတဲ့ပုဂ္ဂိုလ်ကလည်းတခြားလားဘုရားသာသနာကိုကြီးညိုနေတဲ့ယဟန်လား။ဘုရားသာသနာကိုကြီးညိုနေတဲ့ယဟန်။ပတန်သောဗုဒ္ဓသာသနေ။သစွာဘုရားသာသနာကိုအော်ဒီမေတ္တာကမ္မထံကိုအားထုတ်ပြီးရှင်းကြံရင်ဒီဘုရားသာသနာမှာနိဗ္ဗာန်ဝင်နိုင်တယ်။နိဗ္ဗာန်ကိုဝင်ကိုဝင်ရမယ်ဆိုပြီးတော့ယုံကြည်ချက်ရှိတဲ့ပုဂ္ဂိုလ်။ဘာကမ္မထံအားထုတ်နေအဲ့လိုယုံကြည်ချက်ရှိပြီးတော့အာထုတ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်အဲ့လိုအာထုတ်နေတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားကအားပြလိုက်တဲ့အခါကျတော့မြတ်စွာဘုရားရဲ့အမတန်တပ်ပေတဲ့ရုပ်ပုံတော်ယူဝကာယကိုဖူးမြော်ရတဲ့အပြင်တဲ့ရောင်ချီတော်တဲ့နဲ့တလက်လက်နဲ့တခါသိပ်ပြီးကြောင်ကြီးညိုဖို့ကောင်းတဲ့ဖူးလို့မဝနိုင်တဲ့ဘုရားကိုယ်တော်မြတ်ကြီးရုပ်လေဖူးရတယ်မြတ်စွာဘုရားကမေတ္တာကိုလည်းချင်းဝွန်ပြီးတော့ခွန်လိုက်တဲ့အခါကျတော့သူတော်ကောင်းတို့သူကိုယ်တိုင်လည်းမေတ္တာပွားများအားထုတ်နေစိတ်တွေကမကြီးသွားမှလားကြီးသွားမှလား
Say the Koloma, the Khan, no choose here, Messiah. Kolo Gile, Bido, Popo, Lansan, Bido, Say de Ma, Shuin Lamu, B did. Hola. Shuin Lamu, Hola, B did Duca Bolle, Hola, B did, Nedemo, B did, Shuin Lamu, Shandamu Duca, One Yau Shuin Lamu, Bamau Zat, so that they are. Singers in a few Walla. Cap, chap, chap, as he ended the Luna, Mada Kaji, New Later, Chanda Later, Jena Later. ตะคับปิริเตสิ่งภิโรคขันธ์ก็ตะโกลงมาตะคับดูผิดตัวมาบ่ดีใต้แม้เพียงอันตรุผิดตัวเนี่ยนอกไปมาตัวอัญญสวาพยาก็ฮ้อนิพพานะปะเตภิโรติติงคะนิงคารูปะตมันสุเลยสกาลิปาราโกตัวเราก็ติงคาระเตยะริอ่ะเมยละมันเมยบุล่ะเมยครับตัวโกรันเนี่ยบ่วิปัตตนาเตยะริโกนาจาภิโรวิปัตตนาเตยะอัตถุเนี่ยแล้วบ่ผิดดีอะเลยซะแล้วสวาพยาก็ติงคาระเตยะริเนี่ย ရှင်းရှင်းပြကျင်းတရားတွေကကုံဆုံးတဲ့နိဗ္ဗာန်အကြောင်းလေဟောလိုက်တဲ့ခါကျတော့မေတ္တာကမ္မထံကတသင့်တခြားလားယုံနံတင်္ခါရတွေအာထုံမိတာလားယုံနံတင်္ခါရဆိုတာခုနကပြောတယ်အထယ်မရှိတဲ့သဘောယုံနံတင်္ခါရတွေတရားကိုစိတ်ကြည်ပြီးတော့စိတ်အေးပြီးတော့ကြည်တဲ့စိတ်ကလေးနဲ့တခါတမာတိရထားတဲ့စိတ်ကလေးနဲ့ကြည်လိုက်တခါအိမ်မတိုင်းကြည်လင်နေတဲ့အချိန် ပါလေဆိုတော့သူတော်ကောင်းတို့ဒီညစ်ပတ်နေတဲ့အဝတ်စတခုကိုအိမ်မတန်ကောင်းတဲ့ကြီးချွတ်ဆေးတွေနဲ့ဆက်ပြားနဲ့ချောကြီးချွတ်ဆေးတွေနဲ့ချွတ်လိုက်တဲ့အခါဖြူစင်မသွားဘူးလားဖြူစင်သွားတဲ့အခါလိုအပ်တဲ့ဆိုးရည်ဆိုးလိုက်တော့ဘယ်လိုလဲမဆွဲဘူးလားဆွဲရလားအညစ်ကြီးတွေနဲ့ပေးတည်နေတဲ့အဝတ်စကိုလိုအပ်တဲ့ဆိုးရည်တွေနဲ့ဆိုးလိုက်တော့ ซุยอะหยองซุได้อะหยองฮะตรุกองโนทินตะลောက်แตกบ่มล่ะทินตะลောက်ซ้วยบ่มล่ะอารมณ์ตันตันชินๆชอพั่วพี่รอสิงเจนเนี่ยสิงเจนเนี่ยอวกโกชอพั่วไล่แตกคาซุยซูตะลောက်บ่ผิดตัวเอ๊ะซ้วยตัวเลยอะหยองแตกตัวทีแต่แม้กูมาไอ้ดิโลใส่มาอากุตุจี้ดิโก ချွတ်လိုက်တဲ့အခါကျတော့စိတ်ကအရန်ကိုစင်ချွတ်သွားပြီမြတ်စွာဘုရားကိုလည်းဖူရတယ်မြတ်စွာဘုရားရဲ့အိမ်မတန်ချိုမြတဲ့အတန်တော်နဲ့တရားတော်မြတ်ကိုလည်းနားရတဲ့အခါမှာသူတို့ရဲ့တဏ္ဍာမှာအိမ်မတန်ဆင်းရဲသွားပြီကိုပြီးတော့မြတ်စွာဘုရားကဒီသင်္ခါရုပ္ပသမံဆိုတဲ့စကားနဲ့ဆက်ဆက်ပြီးသင်္ခါရတရားတို့ရဲ့ဖြစ်ဖြစ်ချုပ်သွားတဲ့နိဗ္ဗာန်တည်းဟော ငြိမ့်လေငြိမ့်ချနေဟောအဲ့ဒီပဒံအဲ့ဒီနိဗ္ဗာန်ဆိုတဲ့တရားတော်များကိုအဓိကစေတေချာပေါ့ရတာပဲလို့မိန့်လိုက်တော့သူတော်ကောင်းတို့အဲ့ဒီစကားဆုံးမှာပဲလေဒီခုနကကြည်လင်တဲ့အေးချမ်းတဲ့တန့်ရှင်းတဲ့ဖြူစင်တဲ့စိတ်ကလေးနဲ့တခါတည်းတစ္ဆာတရားကိုနှလုံးသွင်းလိုက်တဲ့အခါခန္ဓာမှာဖြစ်ပျက်ဒုက္ခတစ္ဆာကို ဒုက္ခသစ္စာတို့ရဲ့ဖြစ်ပျက်ကိုကဲမမြင်ဘူးလားမြင်လားမမုန်းဘူးလားမုန်းအောင်ကြည့်ဆုံးအောင်ကြည့်လိုက်တဲ့ကဆုံးသွားတော့တခြင်းမှောက်ကားဘူး၄ချိန်၄ခါဆုံးတော့၄ချိန်၄ခါမုန်းလို့၄ချိန်၄ခါဆုံးသွားတော့အာသောကုန်ခံရဟန်းတော်ဘယ်လောက်ဖြစ်သွားရဟန်းတော်တရားကဘာဖြစ်သွားလဲရဟန္တာဖြစ်သွားပြီကြည်စမ်းသူတော်ကောင်းတို့တရားရဲ့တန်ဖို့ တရားရဲ့အရာတာတရားကပေးတဲ့အကျိုးပေးတယ်ဘယ်လောက်ကောင်းလဲသူတော်ကောင်းတို့မှလည်းလက်မှတ်တော်ရတော့ရထားပြီသို့တော်လည်းဒီဘဝမှာဟုတ်လားဒီဘဝမှာကြွတန်းဝင်အောင်တော့ကြိုးစားမှာနော်အေးဒီတရားတွေကိုအနေချင်းပဲဖြစ်ဖြစ်အားထုတ်ထားရင်တော့လက်မှတ်တော်တင်းနေတဲ့ချိန်မှာကြွတန်းဝင်ဖို့လက်မှတ်တော်ရထားတာတော့သိကြတယ်နော်မသိကြဘူးလားသိကြလားအေးဒါပေမဲ့ဘယ်ချိန်ပဲခါဆိုတာတော့ မသိဘူးမသိတာအဲ့ဒီဘယ်ချိန်ပဲခါဆိုတော့မသိတာနဲ့ဒီဘဝမှာရတာနဲ့ဘယ်ဟာဘုကောင်းဒီဘဝမှာရရပိုကောင်းတယ်ဆိုရင်တော့ဒီဘဝမှာဆုတောင်းနေုံတတ်တတ်နဲ့တော့မရဘူးကိုယ်တိုင်အားထုတ်မှာကိုရတယ်သူတော်ကောင်းတို့တဘာဝကိုကြည့်လေဟိုဘက်ကနဲ့ဒီဘက်ကသူတော်ကောင်းတို့ကဒီဘက်ကမှာအန္တရာယ်များတယ်ဟိုဘက်ကမှာ မတန်တာတဲ့အတရာတဲ့အန္တရာယ်လေးကင်းတယ်ဟိုဘက်ကသွားရင်စုတောင်းလို့ရပါမလား
ဟေးဟိုဘက်ကန်ဟုတ်လားမင်းရဲ့တစ်ဖက်ကန်ကိုငါလာရှင်နေငါစီကိုလာပါလာပါလို့ခေါ်လို့ဟိုဘက်ကန်မလာဘူးဟုတ်လားဒီတော့ဟိုဘက်ကန်ရောက်ရှင်ဘာလဲသွားမလဲဟမ်မော်တော်ဘုတ်တည်းလေးတွေဟုတ်လားဖောင်းနေဆွဲပြီးတော့ကိုယ်တိုင်ကုခတ်သွားရင်တော့ဟိုဘက်ကန်ကိုမြောက်တယ်ဒီတိုင်းပဲသူတော်ကောင်းတော့ဆူတောင်းနေလို့တော့အေးဆူတောင်းတာကတော့လုံးဝအကျိုးမရှိတာတော့မဟုတ်ဘူးသို့တော်လည်းလက်ငင်းဘဝမှာတော့အဲ့ဒါလို့ဆူတောင်းတာနဲ့နိဗ္ဗာန်ရဖို့မဖြစ်နိုင်ဘူးနော်ဒါကြောင့်မို့လို့နိဗ္ဗာန်ဆိုတဲ့တစ်ဖက်ကဆူတောင်းနေရမှာလားကိုယ်ကိုယ်တိုင်အားထုတ်ပြီးတော့ကုသွားရမှာလားကဲယဟန္တာဒီကာထာတပုတ်မေတ္တာကမ္မထာနဲ့ဆက်ဆက်ပြီးတော့မေတ္တာကမ္မထာကိုကြီးညိုတဲ့ပုဂ္ဂိုလ်မေတ္တာကမ္မထာနဲ့တရားအားထုတ်ရင်နိဗ္ဗာန်ကိုရနိုင်မယ်လို့ယုံကြည်ချက်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပုံရတယ်အဲ့ဒီယဟန်တော်တရားတခြားလားယဟန်တာဖြစ်သွားပြီလားကဲဒုတိယပေါ့တေသဘိက္ခုအိမန္နဝံတိတ်တာတေလဟုမိတ်တိစစ်တဝရကိသဒောတေသတတော်နိဗ္ဗာနမေဟိတိဘိက္ခုရှစ်တယဟံအိမန္နဝံလေအိုနဲ့တူတဲ့ဟောဒီခန္ဓာကိုယ်ကြီးမှာခန္ဓာလေကြီးမှာရေဝင်တာနဲ့တူတဲ့မိစ္ဆာဝိတ္တဆိုတဲ့ရေတွေကိုသင်္စပဲထုတ်လိုက်ကြစမ်းပါလောဒီသင်ခန္ဓာကိုယ်မှာသိတာမိစ္ဆာဝိတ္တကိုပဲထုတ်လိုက်ခြင်းကြောင့်နာဝတင့်ခန္ဓာကိုဆိုတဲ့လေဟာလဟုပောပွားပောပောပန်းပါနဲ့ဣတိလောခတ်သွားရဗေလတံမြတ်စွာဘုရားကဗါတဲ့ကျောလူတာကဗါဗါလဲတင်စဘိက္ခုဣမနာဝံနာဝံဆိုတာဗါပြောလေလေပေါ့လေဆိုတာဗါနဲ့တင်စလေဥပမာခန္ဓာလေဗါဗါလေလေအဲခန္ဓာကိုယ်ကိုလှေနဲ့တင်စားဒီခန္ဓာကိုယ်ဒီဥတော်လှေမှာတဲ့ဟုတ်လားသူတော်ကောင်းတော့လှေနဲ့တူတဲ့ဒီခန္ဓာကိုယ်မှာလှေမှာမကောင်းရင်ပေါက်လို့ရှိရင်ဗာလဲရေဝင်မှာပေါ့ရေဝင်ရင်သူတော်ကောင်းတော့အဲ့ဒီလှေကလိုအပ်တဲ့ခီးကိုရောက်ပါမလားရေဝင်ရင်တခြားလားမြုပ်ပါလားအဲ့ဒီခန္ဓာကိုယ်ကြီးမှာလည်းပဲလှေနဲ့တူတဲ့ခန္ဓာကိုယ်ကြီးမှာလည်းပဲသူတော်ကောင်းတော့မိစ္ဆာဝိတ္တဆိုတဲ့ရည်တွေဝင်မဲ့ဆိုလို့ရှိရင်ရှင်သာအဲ့ဒီရည်ကိုဒီတိုင်းမထပါနဲ့တင်စခတ်ထုတ်လိုက်စမ်းပါတခြားလားဖြစ်ပြည့်ရှုပြီးအားထုတ်လိုက်ရမှာလားမိစ္ဆာဝိတ္တဒေတင်ဤတိတ်တာအဲ့ဒါလို့မိစ္ဆာဝိတ္တရည်တွေကိုခတ်ထုတ်လိုက်တဲ့အတွက်ကြောင့်နာဝတဲ့ရခန္ဓာကိုယ်လေဒီလုံးပေါ့ပေါ့ပါပါနဲ့ဧတတိမောင်းနေလောခတ်သွားနိုင်ပါလိမ့်မယ်ဟောသူတော်ကောင်းတို့သမ္မာသင်္ကပ္ပပညာမဲ့ခင်ဆိုတာမရှိဘူးလားအတွေးမှန်တဲ့ဘာမှန်တော့အတွေးမှန်ရှိရင်အတွေးမှလည်းရှိတယ်အတွေးမှဆိုတာဘာလဲကာမဝိတ္တပြာပါဒာဝိတ္တဝိဟင်တာဝိတ္တပြောကြရအောင်ကာမဝိတ္တဆိုတာသားအကြောင်းသမီးအကြောင်းဆွေအကြောင်းမျိုးအကြောင်းအဲ့ဓာတွေကိုတွေးပြီးတော့တရားအားထုတ်ရင်းနဲ့ရှောက်တွေးနေဒီခန္ဓာကိုယ်လေခန္ဓာကိုယ်လေနဲ့တူတဲ့ခန္ဓာကိုယ်မှာဘာဖြစ်တာလဲရေဝင်နေဘာဝင်နေတာလဲရေဝင်နေတယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးရေဟာရေဝင်နေတဲ့အတွက်ကြောင့်သူတော်ကောင်းတို့တရားအားထုတ်ရတာပေါ့ပေါ့ပါပါအားထုတ်လို့ကောင်းပါမလားတရားအားထုတ်ရတာတက်တာပါမလားတမာတိရပါမလားတမာတိမရရင်ဉာဏ်တက်ပါမလားဉာဏ်မတက်ရင်နိဗ္ဗာန်ကိုနိဗ္ဗာန်မရရင်တခြားလားဩနာတင်နဲ့တို့မလားဘာဖြစ်လို့ရေဝင်လို့ဘာရေတော့ဟမ်ကာမဝိတ္တပြာပါဒဝိတ္တဝိဟင်တာဝိတ္တဟောခန္ဓာကိုယ်လှေနဲ့တူတဲ့ခန္ဓာဟောရေဝင်တတ်တယ်နော်
Pawin that day. A two option, ye win that daga, pega, mia, mia, so win less. Mano pop. Pay pop got it. A ye win they are to the gondo. Ye win they are bogado, can I want chop out ye day? Nessi bogale win that day. Na bogale. The come bogale. Lea bogale. Go bogale. Say mano bogale. Pega bo win ya. เฮ้ยไอ้สิบหนอบอกอ่ะไอ้เตียไทยเลยพี่จะต้องด้วยเลยเหมียวด้วยเลยหูยาวเลยดียาวเลยไอ้น่ะพายเลยไม่สาวิเตชีพายเราไอ้ที่ยิ่งกว่าเราอย่างไหมแค่ทุกเดือนสุดาเดชาลัยชิวามาละเอ้ยด้วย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 เดือนสุดาเดชาลัยชิวามาละเอ้
shu ya me. Ada shu lu shen, de shan la yi gu katong ni da la. Ma shu wen a dui gong gong dui ne so lu shen. Yi gu kale ma katong bu, yi wen a bok gu le, ma pei bu so ye, di kana le uji ha. Tandra pin le te ma, miyo me, hao la. อตอที่อตุยก็เลยพ่อมันก็บอกอย่างเนี่ยกูเสียอาตมาก็อภิปรายอะไรไม่ออกหรอกพ่อมันก็ว่าอังกฤษอ่ะชี้คันได้เต็มไปเลยว่าเอาล่ะยีดะกะปูมุบัวกะลาได้อะอุปเซนยีตะบาพ่อมันก็ว่าอังกฤษอ่ะชี้คันได้เต็มไปอะนั้นอุปเซนยี เดี๋ยวก็ละเพยตองออกไปတော့มะเนปายละเพยตองออกไปတော့เป็ดละหลังกะละไทมาตัวท้ายไปတော့ตัวต้วยนี่แหละล้ําแผ่จี้ไปတော့พ่อมึงก็เลยยောက်ตัวတော့เกอุปเซนจีบาได้ต้วยดาแลตะบี้တော့ก็ต้วยนี่ดาฮะเดเอ้บาได้ต้วยเปาะๆจะมาอูซะตัวก็เตลอนตัวได้อุ่นเนี่ยเว้ยเนี่ยยิงนี่ดาบ่ยิงนี่ได้ตะอุปเซนจีตัวบัวတော့ก็ ตัวยีดับบ่มุบัวก็ลาดาเอ้ออีดีแล้วมาอุ่นเนี่ยเว้ยโหเบกะဝင်มั้ยอุ่นเนี่ยเว้ยเองก็บ่รู้ဝင်มั้ยเบกะဝင်มั้ยဟုတ်ล่ะอ่องนี่ก็บ่รู้ตัดมั้ยဟုတ်ล่ะอ่องนี่ก็บ่รู้ตัดมั้ยอุ่นเนี่ยเว้ยยีก็บ่รู้ลุจักมั้ยถั่วเปียเด็ดก็บ่รู้ถั่วเปียมั้ยตัวไอ้ลูกจันต้วยนี่ดาแหละผิดป่ะผิดอ่ะเลยဟုတ်ล่ะตัวก็ဟုတ်ล่ะตัวก็ต้วยนี่ดาแหละแกตัวก็ต้องบ่วิเด็ดโห เออไม่สาวิเดเอ้อล่ะพ่อมึงก็ตะเกยเปาะดาเนาะไอ้ดาอำมันเว้ยだแม้ตูก็ตลอดเลยเตียอัธุบาเลยตูเลยถ้าตูก็ตูอึดอึพิเนี่ยตูตามันดูล้วยจิตาเนี่ยมาบ่เนาะเตียนี่บาเลยตูอัธุเต้ไอ้เหรอสรุปแล้วก็เอ้อสรุปเจซันกามวิเดเลยตูบาเลยเนาะพยาบาทวิเดเลยตัดมาโกเนาะเอ้อล่ะบลูจีทาเมบลู ตกท้าเมตรุบลูถิ่นท้าเมอะไรเลยบาเลยพยาบาทวิเตวิญญาณวิเตเลยมาบาพูล่ะไอ้นี่กูတော့ก็เปลี่ยนတော်มุทัวไปเนาะไอ้นี่ตูต้วยนี่ดาพ่อแม่เส้นสาชิเอ้ดิต้วยเลยสรุปตลอดแค่ตาเว้ยโหลเอ้กูต้วยนี่ดากูอ่างาไม่สาวิเตยีดิวินนี่เด้โหลตูไม่ติโหลต้วยนี่ล่ะบ่เนาะอะล่ะติเป็นแม้โหลเลยตริมทาไม่กูบ่เนาะตริมทาไม่กู ตัวเราก็โนเลยต่อจากต้วยต้วยเนี่ยวนเนาะนิสัยเอ๊ะสุดแล้วถ้าพี่เนี่ยตะชาละยีวินนี่พี่ล่ะเออตรีรอท่ามั้ยเนาะเออตะเคตะเคเป้ตูก็เปาะปะดาแกดาตะชาละยีวินเนี่ยเปาะดาล่ะได้อย่างเงี้ยสว่าพระก็ยีวินมาซูโลคุณน่ะดีดีคาถาฮ้อได้กูรอดิก็เลยดีไม้สาวิเตยีดิวินนี่บ่พอได้จี้อ่ะล่ะเอ้ดิตะยาก็เลยดีคาถาเนี่ยจั่วตั้งวินได้กูรอดิก็เลย ဒီမိစ္ဆာဝိတ္တကြီးတွေကအနေချင်းဝင်နေပုံပေါ်တယ်ကြီးရတာဒါကြောင့်မြတ်စွာဘုရားကဘိက္ခုခြေတယဟံအိမန္နဝံဒီခန္ဓာကိုယ်ကြီးဒီဟုတော့လှည့်တဲ့တော့ဝင်လာတတ်တဲ့မိစ္ဆာဝိတ္တဆိုတဲ့ယေဆိုးတွေကိုတင်စားခန္ဓာကိုယ်လေတဲ့ကပတ်ထုတ်ပြီးတော့ရှုလိုက်စမ်းပါလောသိတ္တာတဲ့
Adalu, Yirigo, Mesa, we dead ego, Chipja Shubido, Le Bago, Pepito, Le Te Nawa, Hodikana go dihudo, dea, Atone, Lady, La Home, Povo Baba, ne Edadi, Atoya Valime, Tuanai Valime, Atonai Valime, Ho. Any Mesa, we dead it when Lucien, Kanago, Lazy Galebe, Durango, dea, Atoyada, Pomala, Limala. Emele, bed. The Madi Lemapsibu, the Madi Jang Yalame, say a Nyanjamu Lemapsibu, the Madi Jang Yala, we bought the Najang Yalame, or BD Day, Hala Wan Yamu Day, Nedamu Day, Ejamu Day, Pamam Shido, Mapsida Kajaro, Atoyara Bale, Nyang Day, Kaite, Nare, Erajibu Kate Nare. How will I draw on? Solution, era papillo. Mesa, we dead yiri, we don't know. Gama, we dead nava, ayung gama gong de boma. Hola, do it all be done, we dead. Yavada, we dead, tabu, chabu, lessachibu, daddy doing it, we dead. Majinate, Majinat, jinnebo. We in that we dead. Yen sefu, ne sefu. Palupinya be like me, so that Fungan you bought no? Adam, you. The Sala to the Gondo, ye win Allah. Ada Jamolo, ye win Lucy, better woman, no? That's why Viaga. Say, do I ragins are daughters at the door, neighbor, na, maidi. Ragins are a yaga look for it, a duigo lagong. Daughters are daughter look for it, Majinajin, so that daughter. Dota de Agolagon said, Doa, we bada nanyane, bepia, menyane, bepia, pido, the door to Nama, Nevana, Doka Kade, Enya, Mamyane, Mago, Ehi, D, Yau, Nang, Veli, me, Yaswapiaga. Digada, Hola, Dog, Hunaga, a duty, show, pido, Teato, Deneama, Lan, Nene, Baba, Luene, Gong, Luene, Dati, Eri Goro, dear. Kunaga, Mesa, we dead, when it dead, Macaunde, a duel quarrier. Through Mesa, Pia Holido, Payasin, Goromia, Zima, Leve, Daka, Daraji, Tai, Bido. Emadan, Ginu, Zaya, Gound, Yokono. Emadan, Baya, Nabjo, Vishida, Tando. Di Yokono, Tando, the net. Payasin, Goromia, Jiga, Hope, on your jack, like we saw him. ခုထုတ်ခုထည်နဲ့မိသွားပြီတကယ်တော့တခါချက်ချင်းကိုယ်စိတ်ကိုပြန်ပြင်းပြီးတော့ဘုရားရဲ့ရှောင်ကြီးတော်အောက်မှာပဲချက်ချင်းအရေးတကြီးရှုမှတ်လိုက်တဲ့အခါသူ့စိတ်ထဲမှာလည်းတခြားလားရေပတ်ထုတ်ပြီးသားဖြစ်သွားပြီလားဖြစ်သွားပြီလားဒါဆိုတော့ဒီတရားထုတ်ရတာဟောပါွှင်လန်းပြီးတော့ငြိမ်းချမ်းမှုတွေမရသွားမှာလားရသွားမှာလားရသွားပြီဆိုတာနဲ့တပြိုင်နက် ဟောသူတော်ကောင်းတို့နဘုရားအထုတ်ထားတဲ့တရားနာထားတဲ့တရားယူထားတဲ့တရားနဘုရားမြင်ဖူးတဲ့ဖြစ်ပျက်တွေကိုပြန်လဲရှုမှတ်သုံးသပ်ဆင်ခြင်ပွားများအထုတ်ပြီးတဲ့နောက်တဲ့ဒေဒုက္ခတစ္စာဒီခန္ဓာဖြစ်ပျက်တွေကိုလေးချိန်မြင်လေးချိန်မုံလေးချိန်ဆုံးတော့အပ္ပတရားဘာဖြစ်သွားကြပြန်ယဟန္တာဖြစ်သွားကြတယ်ဗျာဂါထာတပုတ်စီတပုတ်စီ နောက်တစ်ပုဒ်ဘုရားကိုရောင်းမြတ်ကြီးကဟောပြန်ပြီးပင်စဆိုင်တေပင်စဇေဟေပင်စသုတ္တရိဘာဝေယပင်စသင်္ဃတိကိုဘိက္ခုဩဃအတိန်တော်ဒီဝုဇတိဟောသက်စွာဘုရားဟောလိုက်တယ်ပင်စဆိုင်တေပင်စအောက်ပိုင်းတန်ရုပ်ဇင်၅ပါးတို့ကိုဆိုင်တေဖြတ်လိုက်စမ်းပါလောပင်စအထက်ပိုင်းဆိုင်ရာတန်ရုပ်ဇင်၅ပါးတို့ကိုဇေဟေဆွန်လိုက်ပါလောပင်စ အင်္ဂရေ၅ပါးတို့ကိုဥဒ္ဓရိအလွန်အမင့်ပါဝေပွားများလေးစမ်းပါလောပင်စသင်္ဃာတိကိုယာကသာသောမြိကတွဲထားခြင်း၅မျိုးတို့ကိုပယ်ဖြတ်ပြီးတော့ဘိက္ခုယဟန်တော်သူများကိုဩဃတိန်တော်တိဩဃပင်လေကြီးကိုကြောဖြတ်ကူးမြောက်ပြီးတဲ့ယဟန်မြတ်ဟူ၍ဟောစတိ၅ဖရာကကောင်းစွာမသွေးဟောကြားလိုက်ပါပြီဟောကာတာတပုတ်ဖောက်လိုက်ပြန်ပြီ Hey, the
Biro mian suan pia ka pensa sing le de. Aw bain tan yo se nga ba. Tan yo se a long se ba chi de ma la. A the bain tan yo se nga ba. Da ga indri nga ba. Da ga ya ga sa de nyi ka twa da de ya nga ba. Pensa sing de aw bain tan yo se nga ba phya lai san ba de vipadana de ya shu mat pwa mya yin phi. Aw bain tan yo se be na ba phya me. Aw bain tan yo se nga ba so da ตรัสกล่าวโดตันโยเซนเสวะยะบาลิบาลิสรตักกายะเดฐิวิสิกิสสาติละปะตะปรามาตะทีเดียะเดบ่เนาะตักกายะเดฐิวิสิกิสสาติละปะตะมะนะมาตะกามะยากะพยาบาทาโดตันโยเซนเป็นนะบางาบาเนาะบาลิตักกายะเดฐิวิสิกิสสา ตีละปะตะปรามาตะพี่รอกามะยากะพยาบาทะอุปันทายะเป็นบ่อะดิอุปันทายะเป็นงาบากะฉีทาตุฏฐะเดฉะทอกกูฉีทาตุฏฐะเดจูเนดูเดเด้เอาล่ะอะแทมะแตกไหนเอามาเลยอะแทมะแตกไหนเอาฉีทาตุฏฐะเดเอาล่ะฉะทอกกูฉีทาตุฏฐะเดจูเนดูเดเด้เอาล่ะหอดาบ่ดิฐิวิสิกิสสา ทีนี้ป้าก็ไม่เป็นไหนได้ผู้ส่วนอเปกะไม่รู้ไหนได้ผู้ดิฐิวิสิกิสสาเปทาพี่တော့ဟုတ်လားကာမယာကဒိဋ္ဌိဝိสิกိစ္စာတိလပ္ပတ္တပရမတ္တဒိဋ္ဌိဝိစิกိစ္စာနှစ်ပါးပါပဲတိလပ္ပတ္တပရမတ္တဆိုတာလည်းဒိဋ္ဌိလေနော်တိလပ္ပတ္တပရမတ္တဆိုတာလည်းဒိဋ္ဌိအဲ့တော့ဆိုလို့ရှိရင်နောက်တစ်ခါပါလဲကာမယာကဖြာပါဒကာမယာဆိုရင်ဒီကာမဂုဏ်ဒီကာမဘုံကကာမဂုဏ်တွေပြောတာနော်ကာမဘုံကကာမ
ဒါတို့စိတ်ဆူဒါတို့ကြောက်တတ်ဒါတို့လိုက်တတ်ဒါတို့အဲ့ဒါပြပါတတ်တယ်ဆိုရှင်အဲ့ဆိုတော့အဲ့ဒီအောက်ဘင်းတန်ရုပ်ရှင်၅ပါးကိုပယ်တတ်ပြီးတဲ့ပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်ဖြစ်သွားပြီဘာပုဂ္ဂိုလ်လဲအနာဂံပုဂ္ဂိုလ်ဖြစ်သွားပြီအဲ့ဒီအနာဂံပုဂ္ဂိုလ်ဆိုရင်အနာဂံပုဂ္ဂိုလ်ဖြစ်သွားလို့ရှင်ဒီအောက်ပြီးအောက်ရွာကာမဘုံတို့သူမလာတော့ဘူးအ
မပြတ်သေးဘူးအထက်ပိုင်းတန်ရောက်စဉ်မကြံသေးဘူးလားအထက်ပိုင်းတန်ရောက်စဉ်ဆိုတာဗာလဲမြမဘုံကိုတန်းတာတာကောနော်သူကမြမဘုံကိုမျောမှန်းနေတဲ့တန်ရောက်စဉ်ကိုကြံသေးတယ်ဗာလဲဆိုယူပယာကအယူပယာကဟုတ်လားမာနဟုတ်လားအဝိဇ္ဇာယူပယာကအယူပယာကမာနဩဒိသအဝိဇ္ဇာတဲ့တန်ရောက်စဉ်ဘယ်နှပါ၅ပါယူပယာကအာယူပယာကယူပယာကအာယူပယာကယူပဘုံတွေအာယူပဘုံတွေပေါ့အဲ့ဒီဘုံဘဝတွေမြမဘုံကိုတွဲတာတဲ့တန်ရောစင်အဲ့ဒါကတော့လေဘင်းရှိတဲ့လေဘင်းကိုရှိထားတဲ့ကျိုးနဲ့တူတယ်တဲ့အထက်ပိုင်းလေဘင်းကိုရှင်းအောင်ထားတယ်ရှင်းအောင်ထားရင်ဆိုရင်တခြားလားတေးရမှာလားအောက်ပိုင်းရှိထားတဲ့ကျိုးနဲ့ရှင်းထားလို့ရှိရင်လည်းတေးရမှာပဲအပေါ်ပိုင်းလေဘင်းရှိထားတဲ့ကျိုးနဲ့ရှင်းထားရင်လည်းတေးရမှာသူလည်းအသေးလော့လားမလွတ်သေးဘူးအဲ့ဒါအထက်ပိုင်းတန်ရောစင်တဲ့ဗြဟ္မဘုံမှာရှိထားတဲ့တန်ရောစင်ကျိုးတယ်ပေါ့အနာဂံဖြစ်သွားပေမဲ့တန်ရောစင်မပြတ်သေးဘူးအားလုံးအောက်ပိုင်းတန်ရောစင်ကျိုးတော့ပြတ်သွားပြီအထက်ပိုင်းတန်ရောစင်ဗြဟ္မပြည်မှာဖြစ်ကျင်တဲ့ဗြဟ္မတို့နဲ့ဗြဟ္မတို့နဲ့ဆက်ဆက်နေတဲ့စံဒီတမပတ်တဲ့စံဒီအဘိညာဉ်တဲ့ဒီတရားတွေကိုသူကမြတ်နိုးတရားတွေ့တာနေသေးတယ်ဒါကြောင့်မလို့ကိရတာလုံးဝကင်းတာလားမကင်းသေးဘူးနော်ကိရတာလုံးဝကင်းတာလားမကင်းသေးဘူးလားအထက်ပိုင်းတန်ရောစဉ်ကျုပ်ဘယ်နှပါရတယ်နော်ဗာလဲယူပယာကတန်ရောစဉ်အာယူပယာကတန်ရောစဉ်မာနတန်ရောစဉ်အောက်ဩဒိသတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်အထက်ပိုင်းတန်ရောစဉ်ကျုပ်ဘယ်နှပါ၅ပင်အဲ့ဒီကျုပ်ကိုလည်းဘာလို့ရမလဲဖြားလိုက်တဲ့ဒီကျိုးဖြားဖို့ဆိုတာတခြားနဲ့ဖြားမှာလားဝိပဿနာဉာဏ်မဲ့ဉာဏ်နဲ့ဖြားမှာလားအဲ့အာထုံနေတဲ့ဝိပဿနာကိုမြတ်စွာဘုရားကမြင့်လိုက်တဲ့မြင့်လိုက်မြင့်လိုက်တဘောကတော့ဒီကျိုးပြတ်နိုင်အောင်မြင့်ပြီးတော့အာထုံလိုက်ရှင်းသားတော့အားပြီးတော့ဖျားကိုတော့လည်းအနားလာပြီးတော့အားပြီးခြင်းခံရတော့ဒရောအားမတက်သွားမှာလားအားတက်သွားမှာလားအားတက်သွားပြီ
အတက်သွားတော့ပင်စသုတ်တရိပါဝေပင်စ၅ပါးကုန်သောဩတရိပင်စ၅ပါးကုန်သောဣန္ဒြေတို့ကိုဩတရိအလွန်အမင်းဖြစ်အောင်ဝါကျိုးစားပန်းစားဖြစ်အောင်ပါဝေပွားလိုက်ပွားများလိုက်စမ်းပါလောဣန္ဒြေ၅ပါးရှိပါလေတဒ္ဒာဝရိယတတိသမာဓိပညာပြောကြည့်အောင်တဒ္ဒာဝရိယတတိသမာဓိပညာကြံပြောကြည့်အောင်တဒ္ဒာဝရိယတတိသမာဓိပညာဣန္ဒြေဘယ်နှပါးတဒ္ဒာတရားကိုလည်းဣန္ဒြေထိုက်အောင်ပွားလိုက်တယ်ဘာထိုက်အောင်တဒ္ဒာဆိုတာတခြားလားယုံကြည်မှုလားယုံကြည်မှုပါဒီတရားအားထုတ်ရင်မြတ်စွာဘုရားဟောတဲ့အတိုင်းနိဗ္ဗာန်ကိုတေချာပေါက်ရမယ်လို့ယုံကြည်တာတဒါပဲသူတော်ကောင်းတို့ဒီတရားအားထုတ်ရင်နိဗ္ဗာန်ကိုတေချာပေါက်ရမယ်လို့တိတိကျကျယုံကြည်တာပါလေတဒါအဲ့ဒါတဒါကိုလည်းဘာထိုက်အောင်အိန္ဒြေထိုက်အောင်အိန္ဒြေဆိုတာစူးမိုးသွားတယ်လွှမ်းမိုးသွားတယ်အဲ့ဒီယုံကြည်မှုကတကိုယ်လုံးပါလေကိုယ့်ရဲ့စိတ်တွေအကုန်လုံးလွှမ်းမိုးသွားအောင်အိန္ဒြေထိုက်အောင်မြတ်စွာဘုရားကပွားလိုက်တဲ့ပြီးတော့ဝိရိယကိုလည်းဗာထိုက်အောင်အိန္ဒြေဆိုတာဝိရိယစိုးမိုးသွားအောင်ဟောလားဝိရိယခန္ဓာကိုယ်မှာတခါတည်းအားလုံးလွှမ်းမိုးသွားအောင်အထုတ်လိုက်ပြန်ဆိုဖရားကဆုံးပါတယ်နော်တရားဝိရိယတတိကိုလည်းဗာထိုက်အောင်အိန္ဒြေထိုက်အောင်သမာဓိကိုလည်းဗာထိုက်အောင်အိန္ဒြေထိုက်ကိုစိုးမိုးသွားတဲ့အစစ်ရိုးရိုးမောက်ကိုအိန္ဒြေထိုက်သွားပြီပညာကိုလည်းဗာထိုက်အောင်အာပညာလည်းအိန္ဒြေထိုက်သွားပြီဆိုလို့ရှိရင်ဒီတရားကမမြင်မနဲ့မလားမြင်တော့မလားမြင်ပါဘူးအိန္ဒြေထိုက်သွားပြီဆိုတော့မမြင်စေရအကြောင်းလုံးဝမရှိဘူးတခါအိန္ဒြေထိုက်သွားအောင်မြတ်စွာဘုရားအာထုတ်ခိုင်းနေတာပင်စသင်္ကာတိကောပိတ်ခုတဲ့အဲ့ဒါလေຢာကဒေါသမောဟဟုတ်လားမာနဒိဋ္ဌိကိလေသာဘယ်နှပါး၅ပါးຢာကဒေါသမောဟမာနဒိဋ္ဌိຢာကတခြားလားလောဘတည်းလားຍາກະດໍດາဟုတ်လားမကျေနပ်ဘူးမျက်ထွက်တယ်မောဟတွေ့ဝေးတယ်တော့မာနလည်းနေဆိုရင်မာနထောင်ဒိဋ္ဌိအယူမှားတယ်တခြားလား၅ပါးတော့ညှိကပ်ခြင်းလားအဲဒီတရားတွေဟာအင်မတန်ညှိကပ်တယ်မညှိကပ်ဘူးလားညှိကပ်လားအေးသူတော်ကောင်းတို့မြင်တာနဲ့တပြိုင်တည်းပါလေကြိုက်တယ်တင့်တက်တယ်ဆိုရင်ဘာဖြစ်လဲညှိကပ်သွားပြီကပ်သွားပြီလေဟုတ်လားအညှိကပ်ခံရပြီတွေ့တာခံတွေ့တာလဲကပ်နေပြီလေမြင်တဲ့အာယုံနဲ့ဟုတ်လားသူတော်ကောင်းတို့ဘုံဘုံတို့ရဲ့စိတ်နဲ့တခါတည်းတဏှာကရာလောဘကတခြားလားကပ်ပြလိုက်တာလားအဲနည်းနည်းစားလိုက်တာနဲ့ဘာဖြစ်သွားလဲစိတ်တူတယ်စိတ်တူတာနဲ့တပြိုင်နဲ့အဲ့ဒီစိတ်တူတဲ့တရားအပြောခံရတဲ့ပုံကောနဲ့ဟုတ်လားပြောတဲ့ပုံကိုဒီကြားထဲမှာကိုယ်ပြောတဲ့ပုံကိုရဲ့စိတ်နဲ့ဟောတခြားလားဒေါသကညှိကပ်အောင်လုပ်လိုက်တာလားသူလည်းညှိကပ်သွားတာပဲဒေါသနဲ့ညှိကပ်ဒေါသနဲ့ကပ်နေပါပြီလောဘနဲ့ကပ်နေဒေါသနဲ့ကပ်နေတယ်မာနနဲ့ကပ်နေတယ်ဟုတ်လားဒိဋ္ဌိနဲ့ကပ်နေတယ်ဟုတ်လားမောဟနဲ့ကပ်နေတယ်မကပ်ကြဘူးလားကပ်ကြတာလားခွာလို့တောင်းမရရှင်ဘူးမလို့မဖြစ်နဲ့မင်းစိတ်မတူနဲ့ရှော့လိုက်ပါဆိုအမလီမလျှော့နိုင်ဘူးအမြင်လာတယ်။ဟောမလျှော့နိုင်ဘူးဆိုတာတခြားလားဂုံယူနေတာလား။ဂုံယူနေတာမလျှော့နိုင်ဘူးမလျှော့နိုင်ဘူး။အမလေးသူတော်ကောင်းတော့ခုတာပြောနိုင်တာလေ။ဟုတ်လား။အဲ့တို့တကယ်ကိုဒေါတာမိလောင်နေတဲ့ချိန်ပြောလို့မပြောနဲ့မဆိုင်ဘူးဆိုတာလားတယ်ဟုတ်လား။ကဲပင်စသင်္ကာတိကောပင်စသင်္ကာတိကောအဲ့ဒီညှိကပ်ခြင်း၅ပါးကိုဖြတ်တောက်ပြီးတော့ဘိက္ခုသူတော်စင်ပုဂ္ဂိုလ်ဟာဩဃဒိဏောဩဃလေးဖြတ်တန္တရာကိုလွန်မြောက်ပြီးတဲ့ပုဂ္ဂိုလ်ရဲ့ဝုဇ္ဇတိငါဖုရားဟောကြားငါဖုရားဟောကြားလိုက်ပါပြီမြတ်စွာဘုရားကအောက်ပိုင်းတန်ရုပ်ရှင်၅ပါးကိုဘာလောက်ခိုင်းဖြတ်ခိုင်းတယ်အထက်ပိုင်းတန်ရုပ်ရှင်၅ပါးကိုစွန့်ခိုင်းတယ်ဣန္ဒြေ၅ပါးကိုပွားခိုင်းတယ်ညိကခြင်းယာကစသည်တရား၅ပါးကိုတခြားလားဖြတ်ခိုင်းတာလားသူလည်းပဲခိုင်းတယ်ကြော်ခိုင်းတယ်အဲ့ဒီတရားကိုဖြတ်တော့ကြော်လွန်ပွားများပြီးတဲ့ပုဂ္ဂိုလ်ဟာဘာဖြစ်သွားဩကတိန်နာပါလေဩကတိန်နာအမတန်ကြောက်စရာကောင်းတဲ့သ
Tantara Oga Penlezigo, Job Chat, Kum Yau Pide, Pokulung Apia, Hobare Lumiaso Apiaga, Holiday Ka, Kunaga, Kurodeha, Duragano, Tangose, Miani, the Kurodine, Dubare, Hola, Tangose, Jurine, Nampe Bido, Hola, Ador Dan and a Zipachin, the Pokuna Dubare, the Miaso Apia Holiday Kacharo. ဒီတရားတော့နဲ့သူနဲ့ပွက်တိဖြစ်ပြီးတော့တခါသူလည်းပဲစိတ်ထဲမှာခုနကတန်ဟောစဉ်အညီအတွေ့တွေတို့ကောင်းလို့ညီတွေ့ချက်လေးတွေဟာတခြားလားအလုံးရှင်းသွားလားရှင်းသွားပြီသူမှအဲ့ဒီတန်ဟောစဉ်တွေနဲ့နောက်ကျုနေတဲ့စိတ်တန်ဟောစဉ်တွေနဲ့မရှင်းမလင်းဖြစ်နေတဲ့စိတ်တွေဟာအလုံးရှင်းပြီးတော့တန်ပြီးတော့တခါလေအကြီးပြီးတော့တမာတိပညာတွေဖြစ်ပြီးတော့တခါခန္ဓာဖြစ်ပြက်ကို ချက်ချင်းမြတ်စွာဘုရားရဲ့အမြင်အောက်မှာခိုးထုတ်ခိုးထဲနဲ့မိတယ်လို့ဖြစ်မှာကိုအဲဒါဆိုတော့မြတ်စွာဘုရားကအကုန်လုံးစိတ်တော်တွေကိုဂုံတိတဲ့ခါကြတော့အကုန်လုံးတိတဲ့ခါကြတော့သူတို့တောင်းတန်ဝစိတ်ကူရေဖို့ဘုရားရှိမှာလွယ်ပါမလားမလွယ်ဘူးမလွယ်တဲ့ခါသူတို့ဟောတဲ့တရားနဲ့လည်းမြတ်စွာဘုရားနဲ့မြတ်စွာဘုရားကသူတို့ကိုခေါ်လိုက်တဲ့တရားနဲ့လည်းသူတို့နဲ့တခြားလားကိုက်နေတာလား ခိုင်းနေတဲ့ခါကျသူတို့ချက်ချင်းကိုယ်စိတ်ကိုပြင်ပြီးတော့ဟာအားထုတ်လိုက်တာနဲ့မြတ်စွာဘုရားရဲ့အချိန်ဝါတရားတော်များရဲ့ကောင်းမြတ်ခြင်းတွေနဲ့တခါတည်းသူတို့မှာတခါစိတ်ထဲမှာငြိမ်းချမ်းမှုရပြီးတော့ဝိပဿနာဉာဏ်နဲ့ဖြစ်ဖြစ်တင်းဆင်းခြင်းပွားများအားထုတ်ပြီးတဲ့နောက်သူတို့လည်းပဲဒီဃာထအဆုံးမှာဒီခါထာရဲ့တရားကြောင့်ပင်လေသူတို့ဘယ်နှပါးရဟန္တာဖြစ်ကြပြန်တရားခေသူတို့ကတော့တရားရ
Kaya bhikkhu ma bhamado ma de kama gune ramadu visaitam ma loha gunlangi li bhamado ma gandhi dukha mitandi tesha mano. That's what we have. Bhikkhu o chitaro zaya vipadana deyago zan thai aung pwamya laicha sambalo ma bhamado ngava ayong kama gung deya de seku vira mwili obyo bhajin. Malu jawabannya, maaf maaf doh milih op, bawa sahaja mana jawabannya. Di tim sedarui sedang, hari mimi ya, pancing deh segu. Kamu guna ngawa ayong, kamu guna dia dinaik. Marah itu deh, marah itu, mabjoh bayi bahasilin, wajah sahpe mabih bahasilin. Loa kongla. Ni ni ye ye ngaye mi ye ngaye tandu ye gaji de go. Pama do me leyo po sa de twa chao. Ma gili nao te shing ma miu cha ya de ne ta ma pshu pa ze le. Te cha ma no ngaye go yao di shi to. Dau khan sen ye la chi yi da ka. I dan dau khan yi ngaye sen ye su da dau khan di. Dau khan sen ye la chi yi da ka yi di yi do. Makandi ngaye yau bido makuba keba desa zane ngujui mye mitanjin mapshiya bhajene wa mngujui ya bhajene. Iti ito bhagwa phyachin kura miyajika awasa ho jara mulai bhabi ho. Duru gale bhe, duru ye saiti hale kama gung phema. Nene bhaba yau ne bhongyare jiyara. Diro kama gung phema nene kundaka adwe kore ne kama kong pheko nene senza ne te ane ta shibong kore. Iro miyan swabhya hua lai ta ne tebe ne duro ka. Takare duro kano mi ne to lai bide kero. Takare duro kano jau lan bide pale tuye saite ha. Naguwa aydi senza ne te ayong biu ne te ne hanga ne piyan bide te shala sao lai ka la. Sao lai kong ya re. Iro miyan swabhya ka di kama kong hawa ayong de ya re ne piyo ba ne me soye. Di saya, wibadana dia, atau biro dariku, sulai saya ni, memenene ni, saya sura, wibadana sukai nak, maba maro sura, tadi malu bahasa ni, tadi dah, jujur. Hola, kamu kong ma, sedih ku vale, mayau sini, kamu kong ni boleh sedih, mayau sini ni. Di lo yau mai solusi, bama do, meleyo bosa dek biha. Hola, loa kong la, dek ngaye ma. Memandang jauh saya kau ni bulang jare, hola bulang saya ngaye mige,
ငရဲ့တန်တွေခဲကြီးတွေကိုရဲ့တောင်းနေတဲ့ငရဲ့တန်တွေခဲကြီးတွေကိုမာကီလီအဲ့ဒီမေလျော့တဲ့အပြစ်ကနေပြီးငရဲ့ရောက်တဲ့အခါမြူချရှာကောင်းရလိမ့်မယ်မြူချမမြူချရကောင်းမြူချဖို့အချိန်နေမြူဖြစ်သွားလိမ့်မယ်အဲ့ဒါမြူမဖြစ်ပါစေနဲ့ဘယ်လူကတတိပဲဘုရားကတတိပဲ ไอ้ไงไงก็ยောက်แต่คามาเดชะมาเนาะอ้าบุไล่ตาอมลิซิ้นยะไล่ตาดีทุกข์ชีหาเอ็มตันชอบเสียก้าวมาล่ะไอ้ดรมะมากันดีเนี่ยตะงงงูตะยูยูเนี่ยไอ้ดรมะไม่ผิดหะปาเซเนี่ยฉิตาแต่เจ้ามรู้ไอ้ดุขะดิหาเอ็มตันชอบผู้ก้าวเนี่ยไอ้ดิงาบะอายุกามกงมาสั่นจึดเตอุษาก็ ဟုတ်လားဒီဒုက္ခရောက်စေတဲ့တရားလို့နှလုံးသွင်းပြီးရှုမှတ်ပွားများပါလို့ဘုသူကတရားဟောအဲ့ဆိုဘုရားကတရားဟောတဲ့အခါကျတော့ဒီငါးပါးအာယုံကာမဂုဏ်ဆိုတဲ့ဥစ္စာငရဲမိခဲ့လို့ပဲလို့ဒီလိုတင်စားပြီးပြောတာပဲဘာမိခဲ့လို့ငရဲပူလောင်ခြင်းလို့ပဲတဲ့အဲ့ဒါခဏချုံမိန်တာတဲ့နောက်ဒုက္ခဖြစ်မယ်ဆိုတော့သူတို့လည်းစိတ်ခါ အဲ့ဒီအာယုန်တွေဆုတ်ပြီးတော့အဲ့ဒီအာယုန်တွေကဆုတ်ပြီးတော့တရားကိုနှလုံးသွင်းလိုက်တဲ့အခါသူတော်ကောင်းတော်တရားလားစိတ်တည်ကြည်သွားပြန်ပြီလားစိတ်တည်ကြည်သွားတော့မြတ်စွာဘုရားညွန်ပြတဲ့တရားတော်ပေါ်မှာမူတည်ပြီးတော့အဘောကဘောကဂါထာတွေလည်းနာထားတဲ့သဘောတွေပါတယ်ပါတဲ့အခါကျတော့ခေခန္ဓာ၅ပါးပုဂ္ဂိုလ်တရားဝါမပါတဲ့ရုပ်တရားနံတရားသဘောခန္ဓာရဲ့ဖြစ်ပျက်ကိုရှုတယ် မြင်တယ်မောင်းတယ်၄ချိန်၄ခါဆုံးတော့ဒီခါထားရဲ့အဆုံးမှာလည်းပဲဘယ်နှစ်ပါးရဟန္တာဖြစ်တရားကဲသူတော်ကောင်းတော့ဘယ်နေရာရှိသွားပြီလေးရာကဲနောက်တစ်ပုဒ်နံပါတ်6ငါနောက်နံပါတ်5နော်နတ္ထိဇာနံအပညာတာပညာနတ္ထိအာဇာယတောယံမိဇာနံဇာပညာသာတဝေနိဗ္ဗာနတန္တိကေ အပညာတံပညာမရှိသောပုဂ္ဂိုလ်မှာအပညာတံဝိပဿနာရှုမှတ်ခြင်းကင်းတဲ့ပုဂ္ဂိုလ်မှာဇာနံတမာတိဇံဆိုတဲ့တရားဟာနတ္ထိမရှိပါအဇာနာတောတမာတိဇံမရှိတဲ့ပုဂ္ဂိုလ်မှာပညာဝိပဿနာဉာဏ်ဆိုတဲ့ထက်မြတ်တဲ့ပညာသည်နတ္ထိမရှိပါယံမိအကျဉ်းပုဂ္ဂိုလ်မှာဇာနိစသမာတိဇံသည်၎င်းပညာစဝိပဿနာပညာသည်၎င်းအဋ္ဌိချီ သာသောထိုပုဂ္ဂိုလ်ဟာဝေစင်စေတကယ်အမှန်ပါပဲနိဗ္ဗာန်တန်တိကေနိဗ္ဗာန်ဆိုတဲ့အနိမတရားလေတော့ဤနိဗ္ဗာန်တန်တိကေနိဗ္ဗာန်ကိုနီနီလေးနဲ့ရရလေတော့ဤဟောသက်စွာပြဟောလိုက်ပြန်ပြီဒါတော့သူသမာဓိပညာအားနည်းနေတဲ့ပုဂ္ဂိုလ်ဖြစ်ပုံရတယ်ကဲသူတော်ကောင်းတော့ဝိပဿနာပညာဉာဏ်ထက်မြတ်ဘူးမရှိတဲ့ပုဂ္ဂိုလ်မှာဝိပဿနာပညာဉာဏ်မထက်တန်တဲ့ပုဂ္ဂိုလ်မှာဘာမရှ
Gege, the Madiza, Messira Bogu, Malibatana, being a Tamia Jemu, Messina Wude Bogu de Yama, Kamata, I told the Yogi to Uma Yami, a Jen Yogi, my Zaneza, the Madiza, and the Gopinaza, we batana, being at the Adi Chi, Tado, to the Madiza, we batana, Nia Nasim. Nimia de Yogi Drozenia, we a man babe, the gay man babe, Nebana Tandigay, Nebango, Nini Lin, a yaya little e. Okay, Drogon of Tamadi le Psibulu. Pale Psibulu? Tamadi Zamsi Maleve, Tamadi Yamaleve, we badanya, tete. How now? Tamadi Zankin, the we badanya, ha, I'm a shiv. Little Drogon. Tamadi zan le agong. Agong dan emia wibadra nyan le te. Dilo dea ato de bogua ke eri bogua de chala neibango, nyamia yarala. Hey, dulo lebe ane de bogu psibung yare. De guado. Dulo emia swabia guromia ji hoja like de dea ye soma. Benaba yana psibambi. Deya. Naba chow no. Dunya gara bawe tata. Tanta Saita da Yogino Amanu di Redi Hodi Tama Dama Wibadato Tonya Garam They say Nain Dedo Kamata Atome Neato Owe Tata Way out
when yao tua do, tama kong swa tama vipadana diago, vipadado, the same man may shoot my guamia ato do, tanda, say tanda, vipadana kamata ato mu aswan jao, nyang tet la do, say chi do, bakuno, vipadana ato de yogi to the same duet, amano di, loka mane jare, yuyu ne jare, luden a long wa, tightan mu me chi do, ready, vipadana ato mu de yajao, tamadi jao yare, shanda, vipadana jao yare, shanda, so that pyomwe mu de yati ho di, chipo yue layali. ဒီဝိပဿနာအာမနုတိရတိတဲ့ပြောကြည့်အောင်အာမနုတိရတိဆိုတာဒီလောကမှာနေကြတဲ့လူတွေနဲ့လာလာမမထိုက်တဲ့ပြောရှင်မှုမျိုးတဲ့ဟုတ်လားလောကမှာဘလောက်ပဲချမ်းသာတယ်ဘလောက်ပဲအထက်တန်းကြတယ်ဆိုတဲ့လူတွေလောကီလူသားတွေနဲ့ လာလာမထိုက်တန်ခြင်းမရှိတဲ့ဟုတ်လားသူတို့လောကမဆိုင်တဲ့အာမနုတိရတိဆိုတဲ့ဝိပဿနာအထုမှုကြောင့်ဖြစ်ပေါ်လာတဲ့ရှမ်းတာဒုက္ခဟုတ်လားဝမ်းမြောက်မှုပါမောက္ခရှမ်းတာမှုဒုက္ခစိတ်ထဲမှာပျော်ရွှင်မှုအေးချမ်းမှုနှစ်သိမ့်မှုပီတိ ဟုတ်လားကိုငြိမ်းစိတ်ငြိမ်းတဲ့ပါတိအားလုံးပေါ်မှာတစ်ခါတည်းစိတ်ကိုငြိမ်ငြိမ်ချမ်းမြထားနိုင်တဲ့ဥပေက္ခာဒီတရားတွေရလာလို့ရှိရင်သူတော်ကောင်းတွေဒီဝိပဿနာကမ္မထံလုပ်ငန်းခွင်ကလုံးဝကိုရွှေ့ရှားခြင်းမရှိတော့ဘူးဒီလုပ်ငန်းခွင်ကလုံးဝကိုနောက်ဆုတ်ဖို့စိတ်မရှိတော့ဘူးသူအင်မတန်မှပျော်ရွှင်နေပြီတရားအယုံပေါ်မှာအင်မတန်မှမွေးလျော်နေပြီအင်မတန်မှကြောပိုက်နေပြီတဲ့ အဲ့ဒါကိုဘာလို့ခေါ်အာမနုတိရတိပြောကြည့်အောင်အာမနုတိရတိအဲ့ဒီရတိရဲ့ဟုတ်လားကောင်းမြတ်ပုံအရှင်းရနဲ့မြတ်စွာဘုရားဒီခါထာကိုဟောကြားလိုက်တဲ့အခါမှာငဘိုးကပဲစိတ်နှလုံးငြိမ်တဲ့အေးချမ်းနေတဲ့ကိုရိုတွေဟာတရားရလို့နင်းနေဖြစ်နေကိုရိုတွေဟာဝိပဿနာတရားကိုအစင့်မြင့်ပွားများအားထုတ်လိုက်တဲ့အခါမှာသူတို့ဒီခါထာဆုံးမှလည်းယဟန္တာဘယ်နဲ့ရဖြစ်တရား ပြီးတော့နံပါတ်ခွနဲ့ရတော့ရတော့တာမသတိခန္ဓာနာဥဒယဗယံလဘတိပီတိပါမောဇံအမတန်တံဝိဇာနတံရတော့ရတော့အချင်းအချင်းခါအချင်းအချင်းရအားဖြင့်အချင်းကမ္မထံတစ်ခုခုကိုတာမသတိသုံးသပ်ပွားများအားထုတ်နေခန္ဓာနာဥဒယဗယံဥဒယဗယံခန္ဓာနာခန္ဓာတို့ဥဒယဗယံဖြည့်ခြင်းပြည့်ခြင်းတရားတွေကိုတာမသတိနှလုံးသွင်းဆင်ခြင်းအားထုတ်နေ တန်ထိုကဲ့သို့နှလုံးသွင်းဆင်ခြင်းအားထုတ်နေတဲ့ပုဂ္ဂိုလ်မှာပီတိပါမောဇံနှစ်တက်မှုပီတိဝမ်းမြောက်မှုပါမောဇာတရားတွေလည်းပရိဖြစ်ပေါ်လာ၏တန်ထိုကဲ့သို့ဝမ်းမြောက်မှုနှစ်တက်မှုဆိုတဲ့ပီတိပါမောဇာတရားတွေဝိဇာဏတန်ထိုကမထအားထုတ်နေတဲ့သူတော်စင်အတွက်အမတန်တကယ်နိဗ္ဗာန်ရောက်ကြောင်းအကျင့်တရားအစီအမှန်ဖြစ်ပါလေတော့၏မြတ်စွာဘုရားကခန္ဓာတို့ရဲ့အဖြစ်ပြက်ကိုဆင်ခြင်သုံ
ခါဒီဂါထာနဲ့ကြိုက်တဲ့ကိုတော်တွေလည်းပဲဒီဂါထာအဆုံးမှာဘယ်နှစ်ရာတရားရပြန်ကဲနောက်နံပါတ်7မှာဗာလဲတတရယမတိဘဝတိဣဒာပညာတာဘိက္ခုနောအိန္ဒရိယဟုတ်တိတန်တုတ်တိပါတိမောက္ခေသတံဝရောဟောဣဒာဤမြတ်စွာဘုရားသာသနာတော်၌ယမတိယံအာတိယယယအိန္ဒရိယဟုတ်တိအကျင့်အိန္ဒရေကိုစောင့်ခြင်းဒီ၎င်းယတန်တုတ်တိအကျင့်ပစ္စယတန်နိတိတာသီလစသည်မှာရောင်ရည်ခြင်းတရားတွေလည်းကောင်းပါတိမောက်ခေစာတန်ဝရပါတိမောက်ဆိုတဲ့ရန်အကျင့်ဝတ်တရားတွေမှာလုံချုံအောင်စောင့်စည်းခြင်းတွေလည်းကောင်းအဲ့ဒီရှိအရာဤကဲ့သို့စောင့်စည်းခြင်းတရားတွေတတရာထိုမြတ်စွာဘုရားအဆုံးမသာသနာတော်၌အာဒီတရားရဖို့နိဗ္ဗာန်ရဖို့ရန်အစတိဘဝတိဖြစ်ဆိုတာကတော့ဗာလဲတိလကိုချိန်မွန်တာဘာကိုချိန်မွန်တာတိလကိုချိန်မွန်တာပါမြတ်စွာဘုရားတရားတော်မှာဒီတိလဆိုတဲ့ဥစ္စာတိလဆိုတဲ့ဥစ္စာရသော်ဘုရားသာသနာတော်မှာအိန္ဒြိ
ိန္ဒြိယတံဝရသီလဘာသီလလဲစတုပါရိသုတ်တိသီလလို့ခေါ်ပါတယ်အဲ့ဒါယဟန်တော်တွေနဲ့ဆိုင်တယ်ဘာနဲ့ဆိုင်တော့အဲအိန္ဒြိယတံဝရသီလပါတိမောက္ခတံဝရသီလတန်တုတ်တိဆိုပစ္စယတန်နိသီလသီလအာဇီဝပါရိသုတ်တိသီလလို့သီလ၄မျိုးရှိဟုတ်လားတန်တုတ်တိဆိုတာပစ္စည်းကိုဆင်ကျင်တာအသက်မွေးမှုဆင်ကျတာဒီနှစ်ခုမှာတိခံပြီးတော့ကျင်းရတယ်ဘာလဲပစ္စည်းကိုဆင်ကျင်တာအသက်မွေးမှုအသက်မွေးမှုမှာတိခံပြီးတော့ရောင်ရဲလွယ်တာသီလ၄မျိုးတာမှာနော်ဒါဘာလဲပစ္စည်းပေါ်မှာရောင်ရဲတာအသက်မွေးမှုမှန်ကန်လားရဟန်းတော်ရှင်မြတ်တွေမှာတိပင်းဆိုင်ပြီးတော့တရားဓမ္မတွေလက်ဆောင်ပေးပြီးတော့ကြီးညိုအောင်လုပ်တဲ့ဥစ္စာကုံသွဲခြင်းတမျိုးတည်းအဲ့ဒါမျိုးအသက်မမွေးရဘူးအဲ့ဒါဘာလဲအာဇီဝပါရိသုတ်တဲ့အတက်မွေးမှုမစင်ကျဲဘူးလို့ပြောတယ်နော်ပစ္စယတန်တိတ္တသီလအဲ့ဒါအတက်မွေးရဘူးဆွန့်ခံပြီးတော့ဖုံးပေးရတယ်တရားတရားနဲ့ကတ်လူတဲ့ဆွန့်တယ်ဖုံးပေးရတယ်အာဇီဝပါရိသုတ်တဲ့အတက်မွေးမှုစင်ကျဲရတယ်ပေါ့နောက်တစ်ခါပစ္စယတန်တိတ္တသီလမှာပစ္စယတန်တိတ္တသီလဆိုတာဆွန့်တင်ငန်းကြောင်းစီပစ္စည်း၄ပါးနဲ့ပတ်တဲ့ပြီးတော့ဗာလဲစင်ကျင်ပြီးတော့သုံးဆောင်ရတယ်ဘယ်လိုသုံးဆောင်ရလဲဒါကြောင့်မို့သူတော်ကောင်းတို့ဒီတရားအထုတ်တဲ့ခါမှာဒီမှာဆွန့်ဆက်ကနေပါလေဤတိစားပွဲဆိုတာအဲ့ဒါဆင်းရင်တာပါလေအစားစရာတောက်စရာနဲ့ပတ်သက်လို့မမဲ့မောအောင်မတွေ့တာအောင်ဒါတရားကျင့်ဖို့အတွက်စားတာလို့တရားလည်းတကယ်ကျင့်နေတဲ့အတွက်တရားကျင့်ဖို့အတွက်စားတာလို့ဒါဆင်ញင်ပြီးတော့စားတုံးတာပါလေပစ္စယတန်နိတိတသီလလို့ခေါ်တယ်ပစ္စည်းတွေပေါ်မှာပါလေဆင်ញင်ပြီးတော့သုံးဆောင်တာနော်နောက်တစ်ခါပါလေအာဇီဝပါရိသုတ်ပိသီလအဲ့ဒါမှတိမခံနိုင်ဘူးဆိုရင်ဒီသီလပြတ်တယ်ပေါ့ဟုတ်လားဒီသီလနှစ်ပါးပစ္စယတန်နိတိတသီလပစ္စည်းလေးပါးမှာမယောင်ရဲနိုင်ဘူးပေါ့အာဇီဝပါရိသုတ်တိသီလအသက်မွေးမှုနဲ့ပတ်သက်လို့မဟုတ်ကဟုတ်ကအသက်မွေးတယ်ပေါ့နော်အဲ့ဒါနှစ်ခုပေါ့ဒါအိန္ဒြိယတံဝရသီလဆိုမျက်စိနာနာလျာကိုဒီအိန္ဒြေကိုစောင့်စည်းရမယ်ပါတိမောကတံဝရသီလဆိုနှစ်ရာနဲ့20ခွနှစ်တွယ်တော့တိတ်ခါပေါ့ဘယ်လောက်တော့သီလပဲနှမျိုး၄မျိုးအိန္ဒြေကိုစောင့်စည်းတဲ့သီလနောက်တစ်ခါပါလေပစ္စည်းကိုစင်ကျင်သုံးဆောင်တဲ့သီလပြီးတော့အတက်မွေးမှုစင်ကျေအောင်အားထုတ်တဲ့သီလနောက်သီလတစ်ခုကပါလေပါတိမောကတံဝရသီလပါတိမောကိုလုံးရှုံအောင်ထိမ့်နေတဲ့သီလရဟန်းဘုရားဟာမမလေးဘူးလားဒါကြောင့်တခါကြီးတွေဘုန်းကြီးမဝတ်နိုင်တာဒါကြောင့်ဖြစ်နေတော့မဟုတ်လားဝန်လေးတယ်ဒါကြောင့်မလို့တချို့ဆရာတော်ကြီးတွေအသက်ကြီးမှပဲကိုရင်ကြီးဘုရားနဲ့တရားအထုတ်ပြီးတော့နေသွားကြတယ်ဒါကုသီလပေါ်မှာပါလေဟမ်တန်တရားဖြစ်လို့ပေါ့နော်တာဝန်ကြီးကြီးလွန်တဲ့အတွက်ကြောင့်မလို့လေဒီဆရာဖျားကြီးရဲ့တပည့်တဲ့မှာတိချတောင်ဆရာတော်ဆိုတာဈန္တပေတ္တချမ်းသာတယ်ပြုစုရတာအင်မတန်တော်တဲ့ဆရာတော်အဲ့ဒီဆရာတော်လည်းပဲရတိဝပြီးတော့ဘုန်းကြီးဘုရားကလည်းရဟန်းတိတ်ခါချာပြီးတော့ရတိဝပြီးတော့တော့တဲ့မှာတရားအထုတ်ပြီးတော့ကျင့်ကြံသွားတာတိချတောင်ဆရာတော်ဘာဆရာတော်အေးအဲ့ဒါဟောဆိုဒီရဟန်းတိလကမတိနာမလဲတဲ့ပဇင်းပြူဘုရားမှာပဲဖြစ်ဖြစ်တစုံတရားပဲဖြစ်ဖြစ်ပြည့်စည်သွားပြီဆိုလို့ချင်းပြန်လဲကုစားလို့မရတဲ့တိလအပြည့်ကြီး၄မျိုးရှိတာကိုအဲ့ဆိုတော့သူတော်ကောင်းတို့ကဘယ်ဘုန်းကြီးကဘာဖြစ်သွားတယ်ဘယ်ဘုန်းကြီးကဘာဖြစ်သွားတယ်ဘယ်ဦးစင်းကဘာဖြစ်သွားတယ်ဆိုတာသူတော်ကောင်းတို့အဲ့ဒါပဲမြင်တာကိုဟုတ်လားသူဟာသူစင်ချေအောင်သူဟာသူဟုတ်လားသူဟာသူတန်ရှင်းလို့သွားတာအဲ့ဒါကိုတော့မမြင်ဘူးမမြင်တဲ့အခါတချို့တက္ကမကြီးကပြောရှင်ဖုရားနှမျောဖို့ကောင်းလိုက်တယ်ဘယ်တော့မဖြစ်စေချင်ဘူးဘာဖြစ်တယ်ညာဖြစ်တယ်နှမျောဖို့ကောင်းလိုက်တာဘာဖြစ်တယ်ညာဖြစ်တယ်မပြောကြဘူးလားနှမျောဖို့ကောင်းလိုက်တာဆိုပေမဲ့သူ့အကြောင်းကိုဘသူကသိလဲသူပဲသိတယ်အဲ့ဒါအပြစ်ပြောလို့တော့မဖြစ်ဘူးเนาะအပြစ်ပြောလို့ဖြစ်လားမဖြစ်ဘူးလားမဖြစ်ဘူးအဲ့ဒါကြောင့်အပြစ်မပြောနဲ့တချို့ကအပြစ်မြင်တယ်အဖုံးကြီးတယ်သနာဖို့ကောင်းတယ်ဗျာဟုတ်လားသူတို့အသက်20ဆိုရင်အသက်သာသနာပေါ်နှစ်ပေါင်း30လောက်ထိတချို့အလုံးလုံးသွားပြီပါပဲ
ဟုတ်လားတချို့ကနှစ်ပေါင်း20လောက်တခါမနေမနာလှုပ်လှုပ်သွားပြီမှာပဲဟုတ်လားသူ့ဟာသူဟုတ်လားသူ့ဟာသူဟောတမျိုးတစ်ပုံပြောင်းလဲသွားလို့ရှိရင်လေအေးသူဘလောက်အလုပ်လုပ်သွားပြီမှာပဲလို့ဘာကိုကပါလဲဟမ်အဲ့လိုနှလုံးသွင်းပြီးတော့ပါလဲအကောင်းမြင်ဘက်ကကြည့်ရမယ်နော်တချို့ကအပြစ်မြင်တယ်ဘိုးလူပုတ်ခတ်ဒီလူပုတ်ခတ်ဘိုးလူအပြစ်မြင်ဒီလူအပြစ်မြင်အဲ့ဒါတော့ဟုတ်လားထောက်ခံဖို့ကောင်းလားမကောင်းလားအမေသိမပြောရှင်ဘူးသူသာသနာမှာဘလောက်အလုပ်လုပ်ခဲ့လဲသူအလုပ်လုပ်သွားတာပဲသို့တော်လည်းဘုန်းကြီးဘဝကဘုန်းကြီးလေးတွေဘဝသနာဖို့ကောင်းတာတခါတခါကြတော့သာသနာဘုံမှာမနေမနဗျာခမည်းတော်လောကီပညာသင်တာထက်တောင်ပင်မှန်ပါတယ်စာတိချဲ့ရတာမှတ်ရတာခမည်းတော်ကပါလေစားရင်တောက်ရင်နေထိုင်ရင်လည်းအလုပ်ရတာဘုန်းကြီးကညနေထညတခဲလောက်စားပြီးတော့ရေတောက်ပြီးတော့ဟုတ်လားဗိုက်မှောက်ပြီးတော့စားချက်ရတာတို့တို့မှမတက်တာဘူးသို့တော်လည်းသာသနာဘုံမှာမပြောဘဲနဲ့ဟုတ်လားဟုတ်လားလူဘုလဲလိုက်ပြီဆိုပြန်တော့လောကီလူဘုံမှာလည်းဟောတိပတ္တိအတက်မွေးเสียရပညာရဲ့လို့တို့မှပါမလာပြန်ဘူးနှစ်ပေါင်း20လောက်ကြိုးစားပန်းစားသာသနာထဲမှာမြောက်နိုင်လာခဲ့တဲ့ဥစ္စာလူဘုံကရောက်ပြန်တော့လည်းတို့တို့မှပါလေမကျော်လို့ပြောင်းလဲသွားပြန်လို့လေတက်မွေးစရာပညာလူဘဝမှာအံဝန်ဝင်ကြအဆင်မပြေရှင်ဘူးတနာဖို့မကောင်းဘူးလားကိုချင်းမစားဘူးနော်ဟုတ်လားရှင်းတော့ကဆေးဟိုအင်္ဂလိပ်စာတစ်လုံးနှလုံးသင်ပြန်တော့လေဆရာတော်ကြီးတွေကဗါတယ်လူထွက်ဖို့လို့သင်တာဆိုပြီးတော့ကျောင်းကနှင်းထုတ်ကြနှင်းထုတ်တာနဲ့ဟုတ်လားတခါတခါတုတ်ကိုဒုက္ခဖြစ်ပါတယ်နော်အဲ့တော့ဆိုလိုတာကတော့ကဒီယဟန်ဒီလာစတုပါရိသုတ်တိတိလပြောကြည့်အောင်တိလဘယ်နှမျိုးမလွယ်ဘူးနော်လွယ်လားမလွယ်ဘူးလားအဲမလွယ်ဘူးသူတော်ကောင်းတို့လည်းပဲကျင့်ရမယ်တိလတွေပါပဲအင်္ဂရိယတံဝရတိလဆိုတဲ့ဥစ္စာတဲ့မျက်စိနားနာလျာကိုယ်စိတ်အင်္ဂရိစိုးမှုအောင်အားထုတ်ရတာလူတရားအားထုတ်တဲ့ပုဂ္ဂိုလ်တွေအားထုတ်ရမှာပဲဒီပစ္စည်းပစ္စည်းရမှာဆင်ရင်တာလူတွေနဲ့လည်းဆက်ဆိုင်တယ်ပါဠိပေါက်ခတံဝရတိလအစားလူတွေမှာပါလဲ၅ပါးတိလပေါ့နော်၅ပါးတိလကဲဒီတော့ဒီဂါထာအဆုံးမှာယဟန္တာဘယ်နှပါးဖြစ်ပြန်အေးယဟန္တာဘယ်နှရာရှိသွားပြီရှိရတောင်ရှိသွားပြီနော်ကဲနောက်တစ်ခုပါလဲမိတ္တေပဇတုကလျာနေတုဒ္ဓဇီဝေအတန္တိတေပဋိတန္ဓာရာဝုဒ္ဓယတအာစာရကုသလောတိယတတောပါမောဇဘဟုလောဒုက္ခတန္တံကရိတ္တိယသောဘုရားကနံပါတ်9သူတို့နဲ့သာဆိုင်တာမဟုတ်ဘူးသူတော်ကောင်းတို့ဖုံဖုံလုံးနဲ့လည်းဒီကာထာတွေမဆိုင်ဘူးလားသုဒ္ဓါဇီဝေစင်ကြဲစွာအတ္တမွေးကြတဲ့အတ္တန္တိတေတရားဓမ္မကုတုရင်မှာမပြင်းပဲနဲ့ပျော်ကြတဲ့ကလျာဏီကောင်းမြတ်တဲ့သူတော်ကောင်းဖြစ်တဲ့မိတ်တေမိတ်ဆွေခင်မွန်းတို့ကိုပဲစသူပေါင်ဖော်စည်းကပ်ကြစမ်းပါသူတော်ကောင်းတို့တရားအားထုတ်တဲ့ယောဂီတွေမှာတရားအားထုတ်ဖို့ပြင်းတဲ့လူနဲ့မပေါင်းတဲ့ဟုတ်လားကုသိုလ်ရေးကိုဝါသနာမပါဘဲနဲ့ကပ်ဖြစ်ရဖြစ်ဟုတ်လားသူတော်ကောင်းတို့အဲ့ဒါလိုပြောတတ်တဲ့ပုဂ္ဂိုလ်နဲ့မပေါင်းနဲ့တဲ့ကိုယ်မှာဆုံးယုတ်တတ်တယ်တဲ့ဘာဖြစ်တတ်တယ်အဲ့ဒါအရေးကြီးတယ်တဲ့ကိုယ်မှာတူရပေါင်းရပဲဟုတ်လားမောက်တဲ့လူနဲ့ပေါင်းလူပိုင်းနဲ့ပေါင်းကြည့်ပါလားရာဇဝတ်သားတွေနဲ့ပေါင်းကြည့်ပါလားကိုယ်မှာရာဇဝတ်အမှုတွေမှာဝင်ပါပြီကိုယ်မှာဒုက္ခဖြစ်သွားမယ်ဒါကြောင့်မလို့မြတ်စွာဘုရားကသုဒ္ဓါဇီဝေစင်ကြဲသောအတ္တမွေးမှုရှိတဲ့အတ္တန္တိတိမပြင်းတဲ့ဝိရိယကောင်းတဲ့ကလျာဏီကောင်းမြတ်သောစိတ်နှလုံးရှိရတဲ့မိတ်တေသူတော်ကောင်းဖြစ်တဲ့မိတ်ဆွေတွေကိုပဲစသူပေါင်းဖော်မိဝဲပေါင်းတင်ကြစမ်းပါမြတ်စွာဘုရားပဋိသန္ဓရဝုဒ္ဓယတာပဋိသန္ဓရဝုဒ္ဓယတာအာမိတဓမ္မဆိုတဲ့ပဋိသန္ဓရနဲ့စစ်စစ်ဆက်ဆက်ဆောင်ရွက်တတ်သောစစ်စစ်ဆက်ဆက်ဆောင်ရွက်တတ်သည့်အတ္တဖြစ်ရ၏အာစာရကုသလောကိုကျင့်တဲ့ဒီလမှာလိမ္မာကြွန့်ကြယ်မှုရှိသည့်တရားဖြစ်ရ၏တတော်ထုံအောင်မှာတတော်ထိုကဲ့သို့ဆောင်ရွက်နိုင်တဲ့အတွက်ကြောင့်ပါမောက္ခဘုလိုဝမ်းမြောက်မှုပါမောက္ခမြတ်လာသည့်ဖြစ်၍ဒုက္ခတန်တန်ဆင်းရဲဒုက္ခရဲ့ကုံဆုံးရာနိဗ္ဗာန်ကိုကရိတ္တိဆောင်ရွက်နိုင်ပါလိမ့်မယ်ပြုလုပ်နိုင်ပါလိမ့်မယ်သစွာဘုရားကိုကုံမြောက်ကာထာမဟုတ်ဘူးလားဟောလားစင်ကြဲတဲ့
တက်မွေးစင်ကြဲတဲ့ပြင်းကြီးခြင်းကင်းတဲ့သူတော်ကောင်းတွေနဲ့ဘာလို့ရမလဲပေါင်းရမယ်တဲ့ဟုတ်လားတရားတရားမရှိတဲ့လူနဲ့မပေါင်းနဲ့တဲ့တရားတရားရှိတဲ့လူနဲ့ပေါင်းတရားအထုတ်ကိုပြင်းတဲ့လူနဲ့မပေါင်းနဲ့တဲ့မပြင်းတဲ့လူနဲ့ပေါင်းငဘွားပြင်းတယ်လို့ရှိရင်လည်းဘာလို့ရမလဲမပြင်းအောင်ပြန်ပြင်းငဘွားပြင်းတယ်လို့ရှိရင်လည်းဘာလို့ရမလဲမပြင်းအောင်ပြန်ပြင်းဘုရားကိုယ်တော်မြတ်ကြီးကတရားမြန်မြန်ရရှင်ကျွတ်တန်းဝင်ရှင်မြတ်စွာဘုရားကအတ္တမွေမှုစင်ကြဲတဲ့မပြင်းတဲ့ပုဂ္ဂိုလ်သူတော်ကောင်းတွေနဲ့ပေါင်းပဋိသန္ဓရာဝုတ္တရာတာအာမိတပဋိသန္ဓရာဓမ္မပဋိသန္ဓရာပဋိသန္ဓရာ2မျိုးအာမိတပဋိသန္ဓရာဆိုတာပြည့်စည်ပြည့်စည်ရနဲ့ပတ်တဲ့ပြီးတော့ခွေးဝယ်ပြီးတော့မြမြတတသုံးဆွဲတတ်တဲ့ပုဂ္ဂိုလ်တွေတဲ့အဲ့ဒီလူပုဂ္ဂိုလ်အဲ့ဒါလေသူတော်ကောင်းပဲတဲ့ဓမ္မပဋိသန္ဓရာကိုယ်ကဓမ္မနဲ့ပတ်တဲ့ပြီးတော့အရှိအစက်အကူအညီကူညီတဲ့အနေနဲ့ကိုယ်ကိုအားပေးတတ်တယ်ပြောပြတတ်တယ်ပရိသန္ဓရာဘယ်နှမျိုးနှမျိုးပြည့်စင်နဲ့ပတ်တတ်လို့လေကိုယ်နဲ့ပတ်တတ်လို့ဆက်ဆံတတ်တယ်ကူညီတတ်တယ်ပြောပြတတ်တယ်ဟုတ်လားလူရည်တန်ရည်နဲ့ပတ်တတ်လို့နှုတ်ဆော်တတ်တယ်ဟာလားပြီးတော့ဓမ္မပရိသန္ဓရာတရားနဲ့ပတ်တတ်လို့လေအေးပြင်းတဲ့လူမပြင်းအောင်ရော့နေတဲ့လူကိုတိုးတက်လာအောင်အဲနောက်တော့နားမလဲတဲ့တရားစကားတွေလေးနားလဲသွားအောင်တဲ့ဓမ္မပဋိသန္ဓရာနဲ့လေရှစ်ရှစ်ဆက်ဆက်တခြားလားဆောင်ရွက်တတ်တာလားအဲ့ဒီပုဂ္ဂိုလ်ပေါင်းပါတဲ့အဲ့ဒါလို့လေရှိရမယ်တဲ့ကိုယ်မှမရှိရင်လည်းရှိအောင်ကြိုးစားရမယ်တဲ့နောက်ပါလေအာစာရကုသလောသီလနဲ့ပတ်သက်ပြီးတော့ကျွမ်းကျင်အာထုံမှုစောင့်စည်းမှုလိန်မာတဲ့ပုဂ္ဂိုလ်တည်တည်ရာဖြစ်ရမယ်တရားထုတ်တဲ့ပုဂ္ဂိုလ်မှာသီလနဲ့ပတ်သက်လို့လေစောင့်စည်းရမယ်လိန်မာရမယ်ထိမ့်နေရမယ်တဲ့တတော်တို့ကဲ့သို့ကျင့်သုံးအားထုတ်တဲ့အတွက်ကြောင့်မလို့ပါမောင်စာဘုလို့တဲ့ကိုနဲ့ပတ်သက်လို့ကိုယ့်ကိုပြန်ကြည့်လိုက်ရင်ဝမ်းမြောက်စရာရေပဲဖြစ်လာတယ်ကိုယ့်ကိုသုံးသပ်လိုက်လို့ရှိရင်ကျင့်တဲ့စရာတွေပဲဖြစ်လာတယ်ကျင့်တဲ့စရာဖြစ်လာရင်စိတ်ထဲမှာသူတော်ကောင်းတို့မချမ်းသာမလားချမ်းသာမလားဝမ်းမသာမလားဝမ်းသာမလားဩငါရဲ့အားထုတ်မှုတွေငါရဲ့လှုပ်ဆောင်မှုတွေငါကိုငါကြည့်လိုက်လို့ရှိရင်ကျင့်တဲ့စရာတွေပဲဝမ်းမြောက်စရာတွေပဲအဲ့လိုဖြစ်လာတယ်ဖြစ်လာလို့ရှိရင်ပီတိပါမောဇ္ဇတွေဖြစ်လာလို့ရှိရင်စိတ်ထဲမှာဘာလဲဟမ်နောက်ချူးမှုတွေဘာဖြစ်သွားလဲရှင်းသွားပြီကြီးသွားပြီကြီးသွားပြီဆိုလို့ရှိရင်သူတော်ကောင်းတို့ဝိပဿနာဉာဏ်တွင်းပြီးတော့တစ္ဆာဆိုင်အောင်နှလုံးသွင်းဆင်ခြင်ပွားများအားထုတ်ရင်တခြားလားသူတော်ကောင်းတို့ကိလေသာတွေရှင်းသွားတော့မှာလားအဲဒါကြောင့်ဒီကထာဟောပြီးတဲ့နောက်ပိုင်းမှာလဲယဟန်ဘယ်နေရာတရားတခြားလားယဟန္တာဖြစ်ပြန်ပြီလားဒီဂါထာတပုတ်တပုတ်စီယဟန္တာကဲဒီတော့သူတော်ကောင်းတို့ခုနကသောဏကုန်တိကဏ္ဍဆိုတဲ့ယဟန်တော်မြတ်မှာတပိပရိသဘယ်လောက်ရှိသွားပြီ900တဲ့သူတော်ကောင်းတို့ဒါကတခြားတကူလားတရားတကူလားဘုသူ့အခြေခံဘုရုကိုရှိခါနဲ့ကာလီဆိုတဲ့တထေမကြီးပေါ့နော်ကာလီဆိုတဲ့ဘယ်သူလဲတထေမကြီးသူကပြည်စည်းကိုယူခြင်းသလောက်ယူပါစေဟောက်လာယူခြင်းသလောက်ယူပါစေပြောင်းအောင်ယူဘလောက်ပဲယူယူသူယူခြင်းသလောက်ယူပါစေဟမ်ချုပ်ကလာမပြောနဲ့နောက်တစ်ချိန်နှုတ်ကလာမပြောနဲ့ဆိုတော့တခြားလားသူတော်ကောင်းတို့တရားဟောလေးပေးတာလားပြည်စည်းနဲ့တရားနဲ့ရှင်းလိုက်ရင်ဘာဘူးအလေးပေးဒါကြောင့်ဘာကအကျိုးပေးတရားအကျိုးပေးတာသူသားမှာပါလေယဟန္တာ900မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဂါရာကိုဘုတ်ဆုံးပြီးတဲ့နောက်ပိုင်းဟောပြီးလို့ဂါရာကိုဘုတ်ဆုံးသတ်လိုက်တော့အခါယဟန္တာ900ဖြစ်တယ်ဖြစ်တဲ့စာယဟန္တာ900တို့ဒီယူဇနာ120ရှိတဲ့ဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတော်မူရတာဝတိပြည်မွန်ဇေရဝန်ကျောင်းတော်မြတ်ရဲ့ဂန္တကုတီတိုက်တော်ကိုဥခိုင်းပြီးတော့မြတ်စွာဘုရားရဲ့ရွှေစင်းနဲ့တူတဲ့ရှင်ဘုံတော်မြတ်အစုံကိုနဖူးနဲ့ဥတိုက်ကာနဲ့ဘုရားရှင်ကိုရောမြတ်ကြီးကိုတွားရောက်ပြီးတော့ကတော်လိုက်ကြပါပြီသူတော်ကောင်းတို့တခြားနဲ့သွားတာလားတကိုးနဲ့သွားတာလားအရှင်သောနာသွားတော့ရှိရင်သွားတာတော်တော်ပင်ပန်းနော်
ဒီကိုတော်တွေကြတော့ဘာနဲ့သွားလိုက်အာတကူနဲ့သွားလိုက်တော့မြတ်စွာဘုရားကိုဖူးပြီးတော့တခြားလားပြန်ကြွပြီးတော့ယဟန္တာချမ်းသာနဲ့နေတော်မူရတာလားယဟန္တာဖြစ်ရင်ဘာလို့သိတယ်ဘာမှမတော်တော့ဘူးအကုန်ပြည့်စုံပြီယဟန္တာမဖြစ်တမျှတော့လူနေသေးတာကြည့်ပဲယဟန္တာမဖြစ်တမျှတော့လူနေသေးတာကြည့်ပဲဒါကြောင့်ဘာကောင်းတယ်ဘာကောင်းတယ်လို့သိမငင်းကြနဲ့နော်တရားဓမ္မကတစိုင်းမှန်မှန်သတိပဋ္ဌာန်တရား၄ပါးအတိုင်းတခြားလားအထုပ်ရမှာလားငင်းမနေနဲ့အငင်းလည်းမတန်နဲ့နော်ဘာကကောင်းတယ်ညာကကောင်းတယ်ဒီလိုအငင်းလည်းမတန်နဲ့သတိပဋ္ဌာန်တရားအတိုင်းဒီသတိပဋ္ဌာန်ကိုနားပြီးတော့သွားတိုင်းလာတိုင်းနေတိုင်းထိုင်တိုင်းဘာနဲ့နေရမလဲအငင်းပွားရင်ဒုက္ခဖြစ်မယ်အငင်းပွားရင်ဘာဖြစ်မလဲအေးဆရာကြီးလူထုဥလာကအကြောင်းကံရိတ်ကပုံမြင်များလို့ပုံမြင်ရေးထားတာရှိတယ်စာအုပ်တော့ဥစဉ်ကြီးတပါးအကြောင်းထိုင်နေတဲ့ဥစဉ်ကြီးတပါးအငင်းတန်တယ်ဆိုပဲဘာတန်တာလဲအငင်းတန်တော့သူတော်ကောင်းတော့ကျောင်းသားတွေကလည်းသိတယ်အငင်းတန်မှန်လေဒါဆိုညာအိတ်ခါနေ9နာရီလောက်အဲ့ရဝင်တော့မယ်ဆိုဦးစင်ကြီးဟိုကျောင်းတောင်းမှာရှိတဲ့အပင်တပင်ရှိတယ်အဲ့ဒီအပင်ဘာပင်လဲဆိုဦးစင်ကြီးကမကြီးပင်กว่าတဲ့ဘယ်ဟောက်မလဲကျောင်းသားတွေကအဲ့ဒါညောင်ပင်ဦးစင်ကြီးတဲ့ဦးစင်ကြီးကဘာပင်ကျောင်းသားတွေကအဲကျောင်းသားနဲ့ဦးစင်ကြီးကဘာဖြစ်လဲငင်းကြပြီဟုတ်လားမောင်ကလည်းမောင်နေပြီနော်အဲ့ရလည်းဝင်နေချင်းအဲ့ရတွေကနေပြီကျောင်းသားတွေကညောင်းတဲ့ဦးစင်ကြီးကမကြည့်တဲ့ကျောင်းသားတွေကဗါတယ်ဦးစင်ကြီးကဖာဖြစ်တာလဲညင်းကြတယ်ဒါပြီးကျောင်းသားတွေကညံကောင်းတယ်ဖြာလိုက်တလိပ်လိုက်ပြီးတော့လေကိုဖက်ကခေါင်းနဲ့ဟုတ်လားခေါင်းနဲ့ဖြာလိုက်ပိတ်လိုက်တယ်အဲကျောင်းကမွေးထားတဲ့ကျောင်းလည်းခေါင်းအထည့်အတွင်းလိုက်တယ်ပေါ့နော်အဲ့ဒီဖက်ကခေါင်းနဲ့ပိတ်လိုက်တယ်ကျောင်းကမမြင်မလားမြင်မလားမအောင်မလားအောင်မလားကျောင်းကညောင်ဦးစင်ကြီးကဗါလဲမကြည့်ဟုတ်လားကျောင်းကဗါလဲညောင်ဦးစင်ကြီးကတညာလို့ဦးစင်ကြီးအိတ်လို့မရဘူးတဲ့ဘာနဲ့ညင်းနေလဲအေးအေးသူတော်ကောင်းတို့အဲ့ဒါကြောင့်ကအိတ်မရပဲနေလိမ့်မယ်နော်ဘာဖြစ်တယ်ညာဖြစ်တယ်မညင်းနဲ့နော်ဝိပဿနာတရားဆိုတာသတိပဋ္ဌာန်တရား၄ပါးမြန်မာပြန်ဖတ်ကြည့်မြတ်စွာဘုရားဟောတာရှိတယ်ဒီအတိုင်းပဲဟုတ်လားဒီဇိုင်းမှမှတခြားလားကိုအားထုတ်ရမှာလားမငင်းနဲ့နော်ငင်းမလားမငင်းရဘူးလားငင်းရင်ဘာနဲ့တူသွားမလဲအဲ့ဒီတိုင်းဖြစ်သွားမယ်နော်ဒီလည်းပြည့်သွားပြီဟုတ်လားဒါကြောင့်မငင်းကြပါနဲ့ဟုတ်လားဒီသာသနာတော်များမှာအားထုတ်ရင်ရနိုင်တယ်ဝိရိယတတိသမာဓိပညာအိန္ဒြေ၅ပါးဟုတ်လားအိန္ဒြေ၅ပါးဗါလဲတဒါဝိရိယတတိသမာဓိပညာအိန္ဒြေ၅ပါးထိုက်အောင်ကြိုးစားပွားများလို့သွားခိုက်လာခိုက်နေခိုက်ထိုင်ခိုက်စားခိုက်ဘယ်ခါပဲဖြစ်ဖြစ်အချိန်ခါရယ်လို့မဟုတ်ဘူးတင့်လျော်တဲ့အခါမှာတတိပညာနဲ့နှလုံးသွင်းလိုက်ရင်တခြားလားတရားအထုတ်နေတာလားအဲကြောင့်အဲ့ဒါတတိမပြတ်ဟုတ်လားအတိတွေမပြတ်နှုတ်ဆော်ပြီးတော့ကိုယ့်ရဲ့တဏ္ဍာမှာတရားကိန်းအောင်ကြိုးစားပြီးဒုက္ခငြိမ့်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြပါစေလို့တိုက်တွန်းရင်းနဲ့ဓာတုခေါ်တော်ကြအောင်စို့